ครับเนี่ยนี่เราจะรู้ในยอดสเตนโกมาแล้วก็ฟอร์มเนี่ยแหละเอาเนาะตุยเยตุยเยจีซูโรโกโอเนี่ยดีอย่างด้วยแล้วตุยเยเอเจนซีจีมาเลยไอ้เอเจนซีโกไม่ได้เนี่ยไอ้เอเจนซีโกไม่ได้เนี่ยเดี๋ยวจีได้กันชื่อไม่ใช่ได้ด้วยเนี่ยนะครับเดี๋ยวลาเมนนะครับเฮียร์กินอะเวลูซีเนี่ยเวลูจะสอนแบบนี้ประมาณเช่นนั้นมาพบกันอะไรเจ้ารู้วันที่ที่ใครอยากให้เราช่วยเนี่ยไปดูมาในที่วินาทีนี้ถ้าจำได้สโตรเรียกเรามาเฮียร์กินเนี่ยอาจารย์สิบุตรเราก็ที่พูดเฮียร์กินอะไรก็รู้สิสักเกติชินจำเราเรียกเขาสิ่งอะไรเกติชินย้อนยุคธรรมะที่ยาวฟิสิชินนะเอาอย่างเกณฑ์ชิงอ่ะวิพากษ์ชิงเนี่ยจันทร์โลกลูกที่พ่อได้เป็นข้าวิพากษ์ชิงเนี่ยอะไรไปข้าวอะไรลูกที่พ่อไปข้าววิพากษ์ชิงแต่แม่ที่พ่อพูดไปหรอเป็นข้าวสารสาอะไรเอาอย่างนี่แต่งสารต่อมาเต็มชิงไปข้าวสารในวันนี้ก็คือชิ้นเลยเอาอย่างสรุปธรรมะเนี่ยติชิงสุดาเราเรียนเต็มแต่ธรรมะไม่โกงเลยทุกอันยาที่ชี้เนี่ยดังนั้นอันยาที่ชี้เดี๋ยวเราพูดเรื่องธรรมะไปเรียนเรื่องที่เราโกงเอาอย่างเราเรียนเรื่องอย่างที่เอเจนซี่โดเทมุจโรติโยมาว่าเต็มแต่เป็นเนียมาชี้เนี่ยสรุปยันโยมาเรื่องความเรียนธรรมะเรื่องความเนี่ยเชิงกุศลเนาะตั้งใจกุศลเราพยายามจะทำให้เราได้การงานแล้วก็เราได้การงานอันนี้อันนี้ได้การงานที่นี่ได้การงานเออนี่จะยอมเสียที่เราบอกมาเนี่ยนี่คือที่เราทำเนี่ยนี่จะทำเราบอกมาเสียสั้นนี่เราว่าให้เราดูแต่สิ่งที่สิ่งนี้เป็นอะไรเอาอย่างสรุปที่นี่เราดูที่นี่ชื่อที่นี่มาเราดูแต่ที่ธรรมชาติเราคุยกันเนี่ยนะครับชื่อเจนนะครับเนี่ยที่ดูครับว่าเสียงมาที่นะครับชื่อเจนสําหรับพี่เซนดีเอมาครับมาเสร็จแล้วสรุปชื่อสองชื่อดุจอาจารย์ชื่อนะชื่อที่จําผู้ที่จําท่านอยู่ว่าเต็มนั้นที่จําได้ดูโอ้เนี่ยเอานะชื่อจําได้ครับจําไว้นะก็มีที่เนี่ยถ้าสมมุติปฎูก็ปฎูเนี่ยอะกูนี่มาไม่ถึงเนี่ยกูเนี่ยส่งแชทเนี่ยมีคนทุกชื่อที่อ่ะเอาล่ะปฎูเนี่ยกูนี่มาไม่ถึงเนี่ยกูเนี่ยไปส่งแชทเนี่ยกูปิดหาได้อย่างเนี่ยเดี๋ยวพอเพียงเอานี่มีคนทุกชื่ออ่ะอาจารย์ชื่อเนาะเล็ดของชื่อนี้ชื่ออ่ะเนาะอาจารย์ชื่อสรุปตอนนี้คริสต์ก็ช่วยเรามาดูเนี่ยสิเคยได้คำว่าดูไปมาป่าแม่ตื่นเลยพอเขาเรียกที่นี่เนี่ยเขาเรียกที่ไหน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 ก็ไม่มีบาปเนาะแกมีตัวเราจะเสียอ๋อสมัยฉันน่ะพอจะมาทางการชิดเนี่ยสรุปที่แกก็โอ้ถ้าเข้ามาชิดเนี่ยเนี่ยสู้ๆให้ได้อ้าวสู้เนี่ยได้ลูกก็ไม่เยอะชิดดังนั้นทีนี้ที่ใช้ได้ตัวนี้เนี่ยถูกเป็ดเนาะแกเอาชิดเนี่ยแกรู้ตัวแกชิดเนี่ยจะทําอย่างไรแกมีสิ่งต่างๆเนี่ยสัญญาอย่างนี้ตามที่ผมมาพูดในสิ่งนี้นะครับอย่างที่ผมมาได้พูดเอาไว้ในเรื่องของสิ่งนี้ผมจะมาเรียนรู้ว่าที่แต่ละเรื่องมันสำคัญมากแต่ก็ในเรื่องของที่ผมมาจะได้ทำที่นี่ด้วยก็คือว่าที่ว่าผมจะมาลงกันแต่ก็ในเรื่องของผมเรียนเช่นสิ่งที่ผมมาชูแต่ก็ในเรื่องของผมจะเรียนเช่นสิ่งที่ผมจะใช้ในเรื่องที่สำคัญมากแต่ในเรื่องที่ผมจะทำที่นี่ถ้าผมพูดเรื่องนี้นะด้วยจะได้มาพูดชูดูทางในเรื่องของสิ่งที่มาพอเราชูขึ้นมาได้อย่างนี้เนี่ยแต่ยังไม่รู้ยังใช้ได้ใช่ไหมที่มันที่เราใช้ได้ตัวเดียว
ื่อจิตใจมาไอ้ยอดแทนที่มีน้ำเนี่ยมันจะมาสร้างความดีไปหรอกครับแต่กินช่วยนำมาในสุดตามมาในชาตินี้สรุปอันนั้นก็ที่เป็นนั้นก็เรียกว่าจุลวิญญาณในสัมมาสระจริงๆว่าใครยังจุลสัมเอาอย่างส่วนจุลวิญญาณอันนั้นก็อภิเษกอันเป็นสิ่งที่ใช้ได้ทุกอย่างอันนั้นก็ที่กันในสัมมาสระเรียกว่าใครยังสัมเรียกว่าใครในมาตะกี้ในสุขเวทอดีตในสุราโกขณะเปรุเนี่ยจุลเปรุเนี่ยสุเอชเอพอมาบุตรีที่มาจุลวิญญาณอันนั้นก็လန်းခွဲသွားကြမယ်။ဟုတ်ပြီနော်။အဲ့ဒီအပေါ်မှာလန်းခွဲသွားကြမယ်။ဆိုတော့တချို့ကယေရှုကိုဘယ်လိုမြင်လဲဆိုတော့သခင်ယေရှုခရစ်လက်ဝါးကားထဲမှာအသေခံတဲ့အခါမှာလူတစ်ယောက်မြင်တဲ့အမြင်ကိုကျွန်တော်ပြောပြမယ်နော်။သူပြောတဲ့ဟာလေးတွေ။ तू ကသခင်ယေရှုခရစ်ရိုက်နဲ့ညင်းစဲခံရတဲ့အခါမှာ तू ကဘယ်လိုခေါ်မလဲခရစ်ယာန်မဟုတ်တဲ့အခါမှာပေါ့နော်။ तू ကြုံလို့အဲ့ဒီဟိုဗီဒီယိုအခွေကို तू ကကြည့်တယ်။ပိတ်ကောင်းကို तू ကကြည့်လိုက်တဲ့အခါမှာသခင်ယေရှုခရစ်အတကုံရိုက်နဲ့နင်းစေပြီးတော့မှအမျိုးမျိုးဟောဘယ်လိုခေါ်မလဲလှုပ်နေတဲ့အခါမှာသူကကြည့်တော့အိုးဒီလူတော်တော်ပေးမယ်နော်လူများတော်တော်သူ့ကိုထုရိုက်တာတော်တော်ပေးမယ်ဆိုတာလေတော်တော်ဆိုးမယ်ပေါ့ကွာတော်တော်ဆိုးတယ်ပေါ့ဒါကြောင့်သူ့ကိုလူများထုရိုက်နေတယ်ပေါ့သူအထုခံရတယ်ပေါ့ကွာတော်တော်ဆိုးလို့ပေါ့ဘယ်သူမှကဲတဲ့သူလည်းမရှိဘူးပေါ့ယေရှုကအဲ့လိုမျိုးတချို့မြင်ကြဟုတ်နော်ကဲခရစ်ယာန်တွေကယေရှုကိုဘယ်လိုမြင်လဲအဲ့ဒီလောဘကားတိုင်းမှာသခင်ယေရှုခရစ်အသင်ခံတဲ့ကမှာတော်တော်များဘယ်လိုမြင်လဲထင်လဲကျွန်တော်ဘယ်လိုမြင်လဲကျွန်တော်ဘယ်လိုမြင်လဲကဲဗျကျွန်တော်အဖြစ်အားလုံးဖျားသခင်ကြားတယ်ဖျားသခင်လည်းသိပါတယ်နော်ကျွန်တော်အားလုံးမသိပါနဲ့တချို့သာမန်ခရစ်ယာန်တွေဘယ်လိုမြင်တယ်လဲဆိုတော့လောကကားထဲမှာယေရှုငါအတွက်အသေခံတာတော်တော်နာကျင်တယ်တချို့ကဘယ်လိုပြောလဲဟောလဲဆိုတော့တော်တော်များများလေကဲတဲ့ချင်းဟုတ်တော့သဘောမပေါက်ဘူးဒါပေမဲ့အဲ့ဒီအလဘကားတဲ့အကြောင်းပြောရင်မြေတုံကြစဉ်းစားကြည့်ပါယေရှုခမည်းနဲ့ကျွန်တော်အဖြစ်အတွက်အသေးခံတယ်လက်ဝါးကားလက်ဝါးမှလည်းသံမှုရိုက်တယ်ချီတော့မှလည်းသံမှုရိုက်တယ်လက်ဝါးကားတွေကိုထောင်လိုက်တဲ့အချိန်မှလည်းတစ်ချက်လောက်ဆောင်းလိုက်တဲ့အခါမှာဘလောက်နာကျင်ပြီးတော့မှဟုတ်ပြီလားကျွန်တော်တို့အတွက်ခံရမလဲဆိုပြီးတော့ပြောလိုက်တဲ့အခါမှလည်းစဉ်းစားလိုက်တဲ့အခါမှစဉ်းစားကြည့်လိုက်လေဟောတော့နော်လက်ဝါးမှအမှုရိုက်ကလက်ဝါကားတွေကိုထောင်လိုက်တဲ့အခါမှာလေဆောင်းချလိုက်တဲ့အခါမှာဘယ်လောက်နာမလဲပေါ့။အော်အဲ့ဒါမမြင်အလိတ်လိုက်ကြရတာရှိရနော်။ယေရှုကတနာတာနော်ယေရှုကယဉ်တနာပြီးတော့မှတကယ်ယေရှုအဲအဲ့ဒါမှာဒါမဲ့အဲ့ဒီနေရာမှာငါလုံးဝစံလက်ထဲမှာလွတ်ပြီးလုံးဝလွတ်မြောက်ပြီးဆိုတော့ဘုရားသခင်ပြတဲ့အချက်ကိုတော့မရရှိဘူးနားမလဲဘူးမသိဘူးမခံစားဘူးဟုတ်ပြီနော်ဆိုတော့ကျွန်တော်တို့ရဲ့အသက်တာကအဲ့လိုမဟုတ်ဘဲနဲ့တမန်ကျမ်းစာမှာဖော်ပြထားတဲ့အချက်ဒီလက်ဝါးကားနယ်နဲ့ပတ်သက်ပြီးတော့ဘုရားသခင်မြင်စီလိုတဲ့အတိုင်းကိုကျွန်တော်တို့ကကွက်ကွက်ကွင်းတိတိကျကျမြင်ဖို့အဲ့လိုမြင်မှဘုရားသခင်ရဲ့အကြံစီတော်ထဲမှာကျွန်တော်တို့ကတကယ်ပဲပါဝါမှာဖြစ်တယ်ဟုတ်ပြီနော်ကောင်းတဲ့အကြံစီထဲမှာပါဝါမှာဖြစ်တယ်ဟုတ်ပြီဆိုတော့ဒီသခင်ယေရှုခရစ်ကကျွန်တော်အပြစ်အတွက်အသေးခံတယ်မကဘူးလက်ဝါးကားတိုင်းမှာခရစ်တော်နဲ့အတူကျွန်တော်အသေးခံတယ်ဟုတ်ပြီနော်အပြစ်ရှိသည်များအမှုပြီးပြီလို့ပြောပြီးပြီလွတ်ပြီခရစ်နဲ့အတူသေးတယ်မြုပ်တယ်ထမြောက်တယ်ကောင်းကင်မှာနေရရပြီးဆိုတာသိရှိပြီးတော့မှခရစ်တော်ကိုယုံကြည်လက်ခံတဲ့သူကအသင်းတော်ဆိုတဲ့ခရစ်တော်ရဲ့ကိုယ်ထဲမှာရောက်သွားတာဖြစ်တယ်မျက်မြင်မရသောအသင်းတော် Universal Church လို့ခေါ်တယ်နော်မျက်မြင်မရသောအသင်းတော်အဲ့ဒီခရစ်တော်ရဲ့ခန္ဓာကိုယ်ထဲကိုရောက်ရှိသွားတယ်အသင်းတော်လို့ပြောတဲ့အခါမှာနှစ်ပိုင်းရှိတယ်။မျက်မြင်စိနဲ့မြင်ရတဲ့အသင်းတော်ကတော့ Local Church နော်။ဒေသန္တရအသင်းတော်လို့ခေါ်တယ်။မျက်စိနဲ့မမြင်နိုင်တဲ့အသင်းတော်ကျတော့တကပါလုံးမှာရှိတဲ့ယုံကြည်သူတွေခမည်းလဲခရစ်တော်ကိုယုံတယ်။ခရစ်တော်ယုံတယ်ဆိုခရစ်တော်အထက်မှာရှိတယ်။သူလဲခရစ်တော်အထက်မှာရှိတယ်။အဲ့ဒီခရစ်တော်အထက်မှာရှိတဲ့သူအားလုံးကျတော့မျက်မြင်မရသောအသင်းတော်ခရစ်တော်ရဲ့ကိုယ်ခန္ဓာလို့ခန္ဓာကိုယ်လို့ခေါ်တယ်။ဆိုတော့တချို့ကတော့ခရစ်တော်ကိုယုံတယ်ဒါပေမဲ့ခရစ်တော်ခန္ဓာကိုယ်ထက်မှာရောက်လာမရောက်လားမသိဘူးနားမလည်ဘူးဟုတ်ပြီနော်သာဝရအသက်လည်းရလားမရလားမသိဘူးခရစ်တော်ဝိညာဉ်ရလားမရလားလဲမသိတဲ့သူတွေကတော့ Universal Church ဆိုရက်ဟိုမျက်စိနဲ့မမြင်နိုင်တဲ့အသင်းတော်ထဲမှာမရအောင်ဆိုတော့အဲ့ဒီမျက်စိနဲ့မြင်နိုင်တဲ့အသင်းတော်ထဲမှာ sorry မမြင်နိုင်တဲ့အသင်းတော်ထဲမှာရောက်တဲ့သူကတနေ့ဘာဖြစ်လာမလဲဆိုတော့ခ
คริสต์တော်ကပြောတယ်ရှင်ယောဟန်ခရစ်ယာန်ခန်းကြီး၁၄အခန်းငယ်၁ကနေပြီးတော့မှ၃ကျွန်တော်ရတယ်မလားတဖန်တုံယေရှုကသင်တို့စိတ်လုံးပူပန်ခြင်းမရှိနဲ့ဘုရားသခင်ကိုယုံကြည်ကြလောကကိုလည်းယုံကြည်ကြလောရတယ်မလားကဲဆက်ဆုံးမယ်ငါဖိုင်အိမ်တော်၌နေစရာအခန်းများရှိသို့မဟုတ်ရင်မဟုတ်ကြောင်းကိုသင်တို့အားငါမပြောဘဲမနေသင်တို့နေစရာအရာကိုပြင်ဆင်ခြင်းကငါသွားရ၏ငါသည်သွား၍သင်တို့နေစရာအရာကိုပြင်ဆင်ပြီးမှတဖန်ငါရှိရာအရာ၌သင်တို့ရှိစေခြင်းကသင်တို့ကိုငါထံသို့သိမ်းဆည်းမည်သူမသိခင်ကပြောရတဲ့စကားအဖရုံဒေသနာမှာနော်အပေါ်ထဒေသနာမှာသူအရှိကြီးဒေသနာဟောပြီးတော့မှအဲ့ဒီမှာသူစပြောတယ်မင်းတို့နေဖို့နေရတဲ့ငါပြင်ဆင်ဖို့အတွက်ငါသွားတယ်အဖရဲ့အိမ်တော်မှာနေရအများကြီးရှိတယ်မဟုတ်ရင်မဟုတ်ဘူးလို့ငါမပြောဘူးတဲ့မင်းတို့ပြပြင်ဆင်ပြီးရဆိုရင်တော့ငါလာပြီးတော့မှမင်းတို့ကိုခေါ်မယ်တဲ့ငါခေါ်ပြီးတော့မှငါရှိတဲ့နေရမှာတဲ့မင်းတို့ရှိဖို့အတွက်ငါဒီကိုသိမ်းဆဲမယ်ဟုတ်ပြီနော်တခင်ရှုခိကတိတော်ကကျွန်တော်တို့ယုံယုံမယုံယုံဖြစ်လာမလားမဖြစ်လာဘူးလားခင်ဗျာမျေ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 ာဖြစ်လာမလားမဖြစ်လာဘူးလားဖြစ်ကိုဖြစ်လာမယ်တခင်ရှုခိသူကြွလာတော့မယ်ဆိုတဲ့အချိန်မှာလာပြီးတော့မှသိမ်းဆဲတော့မယ်အချိန်မှာသူပြောထားတယ်ငါလာတော့မယ်ဆိုရင်ဘယ်ပုံစံမျိုးဖြစ်မလဲဆိုတာကျန်တယ်မှာရှိလားဘယ်ပုံစံမျိုးဖြစ်မလဲရှမတဲ့ခရင်ခင်ဗျာ24အခန်းငယ်39ကနေပြီးတော့မှ39ထဲမှာကဲလိုက်ရှင်မယ်လူသားသည်ကြွတာတော့ခံနိုင်နောအီလက်ထဲ၌ဖြစ်တဲ့ကဲ့သို့ဖြစ်လိမ့်မည်ဘယ်သူလက်ထဲလဲနောအီကဘာလုပ်လဲကျွန်တော်တို့ဇာနောအီကလက်ထုံးတယ်ဟုတ်ပြီနော်ဆိုတော့အဲ့ဒီနောအီမဟုတ်ဘူးလက်ထုံးတဲ့နောအီမဟုတ်ဘူးနော်သင်ပေါ်ဆောက်တဲ့နောအီနော်အစ်သင်ဘောဆောက်တာတီယိုလော်ဂျင်းတွေကပြောတယ်နှစ်ပေါင်း120လောက်ကြာတယ်120လောက်ကြာတယ်ဟေးနော်အစ်မင်းဘာလုပ်တာလဲငါသင်ဘောဆောက်တာမင်းဘာဖြစ်လို့ဆောက်လဲဟေးတနေ့ရေကြီးမယ်ရေလွှမ်းမိုးမယ်ကမ္ဘာကြီးကိုအမ်မင်းရတယ်ကွာတခါမှကမ္ဘာသမိုင်းမှာမရှိသေးဘူးရေလွှမ်းမိုးတယ်ဆိုတာရေကြီးတယ်ဆိုတာလေကမ္ဘာလုံးကိုရေလွှမ်းမိုးဆိုတာတခါမှကမ္ဘာသမိုင်းမှာမရှိဘူးကြားလည်းမကြားဘူးမင်းဘာလဲကွာမင်းနဲ့ကောက်တယ်နဲ့တူတယ်ဟာမင်းနော်မဟုတ်ဘူး तू ကဆောက်တယ်တနေ့ပြောတယ်၁၀နှစ်ပြောတယ်နှစ်တရာအထိပြောတယ်ဟာမင်းပြောတယ်လာမယ်လာမယ်တခါမလာတော့ဘူးလေဆိုပြီးတော့မှလူတရသတိမဲ့နေပြီးတော့မှစားလိုက်သောင်းလိုက်ပျော်လိုက်ပါလိုက်နေတယ်အသက်ရှင်နေကြပျော်ပါနေတဲ့အချိန်မှာသတိမဲ့နေတဲ့အချိန်မှာဘာဖြစ်သွားလဲကောင်းကင်ပဒင်းပေါက်ရှိသမျှကိုဘုရားသခင်ဖွင့်တယ်မြေကြီးအပေါက်ရှိသမျှကိုဖွင့်ပြီးတော့မှအပေါ်ရေအောက်ရေဂျာညဆင်းသက်လာတဲ့ခါမှာကမ္ဘာကြီးတစ်ခုလုံးရေလွန်မွေးပါတယ်။ဘယ်နှစ်ယောက်ပဲလွတ်လဲ။ရှင်းရအောင်။ဟုတ်ပြီနော်။ဒီကမ္ဘာလုံးမှာအဲ့ဒီအချိန်မှာကမ္ဘာကြီးလူကြီးဘယ်လောက်ရှိမှထင်တယ်လဲ။ဟမ်။တောင်းကနန်းလား။သင်းကနန်းလောက်ရှိနိုင်တယ်ထားလိုက်တော့နော်ကျွန်တော်လည်းအတိအကျမသိဘူးဆိုတော့။ဆိုတော့ဒါလည်းဖြစ်သေးချာတာကတော့ကဘာဦး6ထဲမှာလူတော်များလာပြီဟုတ်ပြီနော်ဟောတကယ်ဆိုးညင်သွားပြီမြို့တွေဘာတွေတည်ပြီဟုတ်ပြီနော်တော်တော်ဆိုးဝါးရှိနေပြီ6ခွန်ရှိအဲ့ဒါမှရောက်လာတဲ့အခါကျတော့နောအေးကိုတင်မဆောက်ခိုင်းပြီဟုတ်ပြီနော်အဲ့ဒါမှတကဘာလုံးရှိလွန်းဝင်တယ်ကျန်တဲ့လူအကုန်လုံးဆုံရှုံမှုဖြစ်ပြီးတော့မှနောအေးမိသားစု6ယောက်ထဲလူများသွားတယ်ဟုတ်ပြီနော်အဲ့ဒီနော်အေးကိုတကယ်ရေလွှမ်းမိုးပါတယ်ဆိုတာအခုသက်သေရှိလားနော်အေးခင်မှာတကယ်ရေလွှမ်းမိုးပါတယ်ဆိုတာအခုသက်သေရှိလားဘာလဲဘာလဲရိန်ဘိုးတက်တန့်ဟုတ်တယ်ဟမ်နှုတ်ကပတ်တော်ကိုဘယ်သူမှမဖတ်ဘူးဟုတ်ပြီလားနှုတ်ကပတ်တော်ကိုဘယ်သူမှသိဟိုလိုခေါ်မလဲဒီမမြင်နိုင်ဘူးဒါမဲ့နောက်တဖန်ကဗာမြကြီးကိုရေမလွန်မိုးတော့ဘူးဆိုတာဘုရားသခင်ကဗာနဲ့တက်စီပေးထားလဲ Rainbow သက်တက်နဲ့တက်စီပေးထားတယ်လူတိုင်းမြင်လားမမြင်ဘူးလားကျွန်တော်အဲ့ဒီအောင်တခါလေးပြန်ကြည့်တဲ့အခါကျွန်တော်တအားရင်လှုပ်ရှားတယ်စိတ်လှုပ်ရှားသွားတယ်နော်အော်ဘုရားသခင်နော်အေးကိုပြောတဲ့ဟာငါ့ကိုပ
ပြနေပါလားအခုတတိပြနေတော့ဟုတ်ပြီနော် rainbow ကအခုအဲ့ဒီတုန်းကစပေါ်တယ်အခုတတိပေါ်တယ်ဟုတ်နော်အခုတတိပေါ်တယ်ဆိုတော့ငါရင်နဲ့မလွန်မှုတော့ဘူးဟုတ်ပြီနော်ရင်နဲ့မလွန်မှုတော့ဒါပေမဲ့ဘာနဲ့ဖြက်စီးမလဲခမကြီးရောပြန်လာပြန်ရောရင်နဲ့တော့မလွန်မှုတော့ဘူးဗာလဲမီးနဲ့ဖြက်စီးမယ်မဖြက်စီးခင်နော်ဤလက်ထဲမှာဖြည့်တဲ့ကဲ့သို့ဖြည့်မယ်အမတ်တမဲ့နောက်ပြတော့မှအရှင်လူကအခန်းကြီး27အခန်းငယ်30အတချက်ကြည့်အောင်နော်ဟဲ့လေဟုတ်လဲရှင်လူကခရစ်ဝင်အခန်းကြီး27အခန်းငယ်33 34 35ဟုတ်ပြီနော်ကဲအဲ့ဒါမှလိုက်ရှင်းအောင်ကောင်းကင်နေမြေကြီးမတည်တော့လဲဘာဖြစ်မလဲကဲလက်ဆက်ဆုံးမယ်။တင်တို့ဒီကိုကိုကိုတတိပြုကြလော့။သို့မဟုတ်အစာအသောက်လွန်ကျူးခြင်း။လောကီဆိုရင်ချင်းအဖြစ်စိတ်နှလုံးပင်ပန်းလျက်နေစဉ်တွင်ထိုနေ့ရက်သည်အမတ်တမဲ့တင်တို့နှင့်တွေ့ကြုံလိမ့်မည်။ထိုနေ့ရက်သည်ပိုက်ကွန်ကဲ့သို့မြေတပြင်လုံလိုက်နေသောသူအပေါင်းတို့ကိုအုံမိလိမ့်မည်အဲ့ဒါမှာသခင်ရှုခရစ်ပြောတယ်ဘယ်သူကိုတတိပြုခိုင်းလဲကိုကိုကိုတတိပြုကြလော့ဒီအချိန်မှာခရစ်ယာန်တွေတော်တော်များများယုံကြည်သူတွေတော်တော်များများကိုကိုကိုတတိပြုသလားလူများကိုတတိပြုသလားဟုတ်ပြီနော်လူများဖျားကြောင်မတဲ့တော့တွေ့တယ်မြင်တယ်ဟုတ်ပြီနော်ငါတော့ဖျားကြောင်မတည့်ဘူးဒါပေမဲ့ဖျားသခင်ရဲ့ငါမှန်ကန်ပါတယ်အဲဒါမျိုးတွေကပြန်လာပြောဟုတ်ပြီနော်ဆိုတော့ပြောချင်တာကဘာလဲဆိုတော့ကိုကိုကိုသိမ့်မမြင်ဘူးလူများတော့ပဲနေတယ်ဒါပေမဲ့ယေရှုကပြောတယ်ကိုကိုကိုပဲတည်ပြုပါဟုတ်ပြီနော်အစမ်းအသောက်လွန်ကျူးခြင်းပြီးတော့ဘာလဲလောကီစိုးရိမ်ခြင်းဆိုတာဘာလဲပညာရေးပါတယ်စီးပွားရေးပါတယ်ဟုတ်ပြီနော်လူမှုရေးလုပ်ငန်းပါတယ်လုပ်ငန်းအများကြီးဟုတ်ပြီနော်အခြေအနေအများကြီးပါအဲ့ဒါနဲ့ပဲစိုးရင်ပူပန်ပြီးတော့မှာတဲ့စိတ်နှလုံးပင်ပန်းနေတဲ့အချိန်မှာတဲ့အဲ့ဒါမှသုံးထားတဲ့စကားကဘာစကားလဲဆိုတော့အမတ်တမဲ့လို့သုံးထားတယ်အမတ်တမဲ့ဆိုတာဘာလဲသတိမထားတဲ့အချိန်ဟုတ်ပြီနော်နော်အေးတုန်းကတော့သတိမဲ့လို့ပြောတယ်ဟုတ်ပြီနော်သိတော့မကွာဘူးနော်တိတော့မကောင်းအမတ်တမဲ့တတိမဲ့ဆိုတော့လူတွေအမတ်တမဲ့ဆိုတာလူတွေမမျော်လင့်တော့ဘူးမထင်တော့ဘူးဟုတ်ပြီနော်အေးအေးဆေးဆေးဖြေနေပြီကျွန်တော်ခဏခဏပြောနေဒီကိစ္စဒီကနေ့အသင်းတော်တော်တော်များများ2010 2010နှစ်လောက်တုန်းကတချို့ကနည်းနည်းတတိရသေးတော့လေဘာလို့ဆိုတော့2010နှစ်ကဘာကြီးပြည့်မယ်ဆိုတာကြားဘူးတယ်မို့လားဆိုတော့အဲ့ဒီမှာတုန်းကနည်းနည်းလေးတော့လူတွေကစိတ်လှုပ်ရှားတယ်2010နှစ်မှာကဘာကြီးမပြည့်တော့2013အစကနေပြီးတော့မှအခု August လအထိတော်တော်များများအသင်းတော်မှာခရစ်တော်ကြွလာမယ်ဆိုတော့အကြောင်းအရာကြားရသေးလားမကြားတော့ဘူးမကြားတဲ့အပြင်ဘာဖြစ်လဲတလားတကယ်ယုံကြည်မျော်လင့်တဲ့သူတောင်းမှမမျော်တော့ဘူးကျွန်တော်အဲ့ဒါမှအကြောင်းတစ်ကြောင်းမှဆက်တင်တဲ့အခါမှာကျွန်တော်ပြောတယ်ခရစ်တော်ကြွလာရင်အမတ်တမဲ့တတိမဲ့နေတဲ့အထင်မှာသူလာတော့မယ်အခုအသင်းတော်တွေတော်တော်များယုံကြည်သူတွေတော်တော်များတတိမဲ့နေပြီတိတ်မမြော်တော့ဘူးအမတ်တမဲ့လေနေကြတယ်သူ့အလုပ်ကိုယ့်အလုပ်ဟုတ်ပြီလားသူ့ကိစ္စကိုယ့်ကိစ္စနဲ့ဒါနဲ့ပဲများနေတယ်တယောက်တယောက်တတိပေးတယ်လေတိတ်မရှိတော့ဘူးဟိုအရင်တော့ကလေဟို2099 2000တော့ကလေဟေးခရစ်တော်လာတော့မယ်နော်ဟုတ်ပြီနော်ဒါမျိုးတွေတတိပေးကြတယ်လေဟေးအသက်တာပြင်ဆင်တော့ဒါမျိုးလေးတွေပေါ့နော်ဒါမျိုးတွေကျွန်တော်လုပ်ကြတယ်ဒါပေမဲ့အခုနောက်ပိုင်း2013လောက်ရတဲ့ခါမှာတတိပေးခြင်းတယောက်နဲ့တယောက်မရှိတဲ့အပြင်မင်းလျော်တယ်ကျွန်တော်အဲ့ဒါပြောတဲ့အခါမှာကျွန်တော်ပြောတယ်တငယ်ချင်းတယောက်နဲ့ကျွန်တော်ပြောတယ်အဲ့ဒီလူကအလုပ်လုပ်တယ်ပြောပြီးတဲ့အခါမှာသူကပြောဆရာမျော်လင့်လာချင်မှလာမှာပါတဲ့ဟုတ်ပြီနော်ဆိုတော့သူကမျော်လင့်ချက်ရှိတဲ့ဇာကလားမျော်လင့်ချက်မဲ့တဲ့ဇာကလားဟုတ်ပြီနော်အဲ့ဒါကဆရာမနော်ဟိုတာမန်တင်တဲ့တလန်တလန်တဲ့ပြီးတော့မှဟိုခရင်လုပ်တဲ့လူမဟုတ်ဘူးနော်ကျန်းစာကြောင့်ပြီးတဲ့ဆရာမဟုတ်ပြီနော်တကယ်အမှုတော်များထမပေါင်ဝင်တဲ့မြော်သေးလားမြော်တော့အမတ်တမဲ့သတိမဲ့နေတဲ့အခါမှာလူသားကြွလာကျွန်တော်အဲ့တော့
အသင်းတို့တော်တော်များများကိုကျွန်တော်ကြည့်လိုက်တဲ့အခါမှာအဲ့ဒီဟာလေးတွေသတိရတဲ့အခါမှာဘယ်လိုပဲဖြစ်ဖြစ်သတိမဲ့နေကြဘီးလူတွေကတယောက်နဲ့တယောက်အခုကြည့်ဝိညာဉ်ရလဲရှင်သင်မဲ့အစားပြန်အေးဆေးသွားတာပို့ပြီးတော့မများဘူးလားပို့အေးသွားတာရတယ်နော်ပို့အေးသွားကြတယ်တကယ်တကယ်တယောက်နဲ့တယောက်မင်းလဲပန်ကလည်းပန်မင်းလဲအလုတ်ရှုပ်လာကလည်းအလုတ်ရှုပ်လာနေလေတိတ်စည်းလုံးမှုပိုင်းဆိုင်ရာမှာလည်းတိတ်မရှိတော့သတိမဲ့နေတဲ့အခါမှာနောက်သခင်ရှုခရလည်းပြောတယ်ငါလာတဲ့အခါမှာဘယ်လိုလာမလဲသခိုးကဲ့သို့လာမယ်သခိုးဆိုတာငါမင်းအိမ်ကိုဒီညခိုးမယ်ဆိုတော့ဟိုသတိပေးချက်လေးပဲလေရှိလားရင်ကုန်မှာတော့သခိုးကြီးညတွေပဲလေတော့ရှိတာပေါ့နော်အဲ့ဒီအချိန်မှာတော့လူတွေကသေချာဝင်ထားတယ်ကဲဒါထားလိုက်တော့ဆိုတော့သခိုးဆိုတာဘတော်မှခင်ရောက်သတိမပေးမနဲ့သူအမတ်တမဲ့နေပဲလာတိန်သွားတာသခင်ရှုခရလည်းအမတ်တမဲ့နေခင်ရောက်နဲ့ကျွန်တော်စီကိုလာမယ်သူပြောထားပြီးသားသခိုးကဲ့သို့လာမယ်သခင်ရှုကသခိုးတော့မဟုတ်ဘူးနော်ဟုတ်ပြီနော်သခိုးကဲ့သို့လို့ပြောတာဟုတ်ပြီနော်အသိမပေးနဲ့ခင်ဗျားနဲ့ကျွန်တော်စီကိုလမ်းတာသူလာတဲ့အခါမှာသခင်ယေရှုခရစ်ကြွလာခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့နှစ်ပိုင်းတွေ့ရတယ်ဒီကြွလာတဲ့အခါမှာမြေကြီးပေါ်မှာအခြေချတာတစ်ပိုင်းရှိတယ်မြေကြီးပေါ်မှာအခြေမချဘဲနဲ့အာကာသမှာပဲအထီကိုပဲလာမှာတစ်ပိုင်းရှိတယ်အာကာသအထီလာတဲ့အခါမှာအဲ့ဒီအပိုင်းကဘာလဲဆိုတော့အခုနောက်တော့အသင်းတော်ခရစ်တော်ကိုယုံကြည်တဲ့သူတွေခရစ်တော်ရဲ့ကယ်တင်ခြင်းစိတ်ချမှုရှိတဲ့သူတွေခရစ်တော်ရဲ့ဝိညာဉ်ကိုယရတဲ့သူတွေထာဝရအသက်ယရတဲ့သူတွေကိုသူကဒိန်ဆဲသွားမယ်ယောမ၈ :9 ထဲမှာမှတ်ထားခြင်းနဲ့သူမှတ်ထားလိုက်ပါနော်ကဲလဲဆိုရင်ခရစ်တော်ဤဝိညာဉ်ကိုမယရတော့သူမြည်ဒီကခရစ်တော်နင်းမဆိုင်ခရစ်တော်ရဲ့ဝိညာဉ်ကိုခမည်းတော်ကယ်ယရပြီလားကိုယ့်ကိုပဲမေးဖို့ပဲဖြစ်တယ်မယရင်ဆိုင်သလားဒါကြောင့်ကျွန်တော်ကြံခဲ့တဲ့ဒီနေ့တနေ့လုံးကယ်တင်ခြင်းနဲ့ပတ်သက်ပြီးတော့မှအဲ့ဒီအကြောင်းအရာတေချာပြောတာခမည်းရဲ့အသက်တော်ထမခရစ်တော်မတေချာသေးဘူးဆိုရင်ဝန်ခံဖို့ဆိုတာကျွန်တော်ပြောတာဆိုတော့ဝန်ခံပြီးဆိုရင်ကိုတော်ကခမည်းဝန်ခံမှာဖြစ်တဲ့အကြောင်းအဲ့လိုတေချာတဲ့သူကိုသူကဒိန်ဆဲသွားမယ်တစ်တဲ့အခန်းကြီး၄အခန်းငယ်73ကနေပြီးတော့မှ79ထဲမှာအဲ့ဒါမှဘယ်လိုဖော်ပြထားလဲဆိုတော့ကျွန်တော်လည်းအတူလိုက်ဆွေးအောင်နော်ဆိုတော့အဲ့ဒါမှဒီသခင်ယေရှုခရစ်ပြန်လဲကြွလာတဲ့အခါမှာဘသူတွေကိုသိမ်းဆဲသွားမလဲဘယ်ပုံစံမျိုးနဲ့သိမ်းဆဲသွားမလဲဆိုတာကြည့်ရအောင်เนาะအခန်းငယ်ဆက်ဆက်ချောင်းနဲ့ဆက်ဖိုင်အောင်လက်ဆွေအောင်သခင်ပြားသည့်ကြွေးကြော်ခြင်းကောင်းကင်တမန်မင်းအသံပေးခြင်းရှားသခင်တပိုးတော်ကိုမှုတ်ခြင်းနဲ့တကွကောင်းကင်ဘုံမှကိုယ်တိုင်ဆင်းသက်တော်မူ၍ခရစ်တော်၌သေလွန်သောသူတို့သည်အူထမြောက်ကြလိမ့်မည်ထိုအခါအသက်ရှင်၍ကြံ့ကျွင်းသောငါတို့သည်ထိုသူတို့နှင့်တကွကြံ့ကျွင်းသောငါတို့အာကာသကောင်းကင်၌သခင်ဖျားထံတော်သို့ရောက်စေခြင်းကထိုသူတို့နှင့်တကွမိုးတိမ်ပေါ်သို့ချီဆောင်ခြင်းကိုခံရသောအပြင်သခင်ဖျားနှင့်အတူအစင်မပြတ်နေရကြလိမ့်မည်အဲ့ဒါမှာကျွန်တော်တို့ဒီသခင်ယေရှုခရစ်ကြွလာဒိန်ဆဲတဲ့အခါမှာသူကကြွလာတဲ့အခါမှာအသင်းတော်ကိုဒိန်ဆဲတယ်လို့ပြောတဲ့အခါမှာယုံကြည်သူတွေအသင်းတော်ခေတ်ကာလမှာရှိတဲ့ယုံကြည်သူတွေဟုတ်ပြီနော်လက်ဝါကားတိုင်ရဲ့နောက်ပိုင်းမှာယုံကြည်တဲ့ခရစ်တော်၌ယုံကြည်သူသေလွန်တဲ့သူတွေကအူထမြောက်မယ်ဟုတ်ပြီနော်အူထမြောက်မယ်ဆိုတော့အဲ့လိုဥထမြောက်တယ်လို့ပြောတဲ့အခါမှာအသင်းတော်ကာလမှာစတဲ့ယုံကြည်သူတွေပြောတာတမဟောင်းမှာရှိတဲ့အာဗြဟံဣဇက်ယာကိုတန့်ရှင်းသူတွေတော့မထဘူးသူကကြံအောင်မယ်ဟုတ်ပြီနော်ကြံအောင်မယ်ဆိုတော့အဲ့ဒါမှာအသင်းတော်ကာလမှာရှိတဲ့ယုံကြည်သူတွေသေလွန်တဲ့ယုံကြည်သူတွေကိုထမြောက်မယ်ကျမ်းစာထဲမှာခရစ်တော်၌အိပ်ပျော်ခြင်းလို့ပြောရမှာမဟုတ်လားအိပ်ပျော်တယ်ဆိုတာဗါလဲပြန်နိုးလာအောင်မယ်နော်ပြန်နိုးလာအောင်မယ်ဆိုတော့ခရစ်တော်၌အိပ်ပျော်ခြင်းဆိုတော့အခုအိပ်ပျော်နေတယ်ကျွန်တော်တို့ကျမ်းမှာဘယ်လိုခေါ်မလဲနေ့တိုင်းကျွန်တော်တို့လုပ်နေတယ်အိပ်တယ်နိုးလာတဲ့အခါမှာတကယ်အားရှိပန်းရှိနေနိုးလာတယ်နော်အားရှိဖို့အတွက်ကျွန်တော်တို့အိပ်ရတယ်စားတာလည်းမပြီးဘူးလေနော်ဆိုတော့အဲ့လေခရစ်တော်၌အိပ်ပျော်တဲ့သူလည်းတကယ်ပဲခရစ်တော်၌သေတဲ့အခါမှာအိပ်ပျော်တဲ့အခါမှာနိုးထလာတဲ့အခါမှာတကယ်ပဲဘုံတော်နဲ့နိုးထလာမယ်ဘုံတကူနဲ့နိုးထလာမယ်ဟုတ်ပြီဆိုတော့အဲ့ဒါမှာသူတို့ကအရင်ထမြောက်မယ်
အဲ့ဒီအချိန်မှာလည်းအသက်ရှင်၍ကြံ့ကျွင်းတဲ့ငါတို့ဟာတဲ့ထိုသူတို့နဲ့တကွာမိုးတိမ်ပေါ်တို့ချီဆောင်ခြင်းကိုခံရသောအားဖြင့်ထိုသူသခင်ပြန်တဲ့အတူအစင်မပြနေရကြလိမ့်မယ်ဆိုတော့ကျွန်တော်တို့တွေကြတော့ကိုခန္ဓာပြောင်းလဲပြီးတော့မှထမြောက်သွားမယ်ဟုတ်ပြီနော်ကိုခန္ဓာပြောင်းလဲပြီးတော့မှထမြောက်သွားမယ်ဆိုတော့အဲ့ဒီကိုခန္ဓာပြောင်းလဲပြီးတော့မှထမြောက်သွားမယ်ဆိုတာတိကောအခန်းကြီး15အခန်းငယ်ဘယ်လောက်လဲဆိုတော့50နှစ်เนาะ50နှစ်53ကိုကျွန်တော်တို့ကြည့်အောင်เนาะ50နှစ်ကိုလိုက်ရှင်အောင်နောက်ဆုံးတော့တပိုးမှုတော့အခါတက္ကနချင်းတွင်မျက်စိတမိတ်၌ငါတို့ရှိသည်မြသည်ပြောင်းလဲခြင်းတို့ရရကြမည်ထိုတပိုးမှုချိန်ရောက်တော့အခါတေလွန်သောသူတို့သည်မပုတ်နိုင်သောအဖြစ်၌တည်လျက်ထမြောက်၍ငါတို့ရှိသည်မြသည်ပြောင်းလဲခြင်းသို့ရောက်ရကြမည်ယခုမျက်မှောက်တုတ်တတ်သောအရာသည်မပုတ်နိုင်သောအဖြစ်သို့ဝင်ဆန်းရမည်ယခုမျက်မှောက်သေတတ်သောအရာသည်မသေနိုင်သောအဖြစ်သို့ဝင်ဆန်းရမည်ဘလောက်ကြာမလဲဆိုတော့တေလွန်တဲ့သူတွေအရင်ထမြောက်ပြီးတဲ့အခါမှာကျန်ကျွင်းတဲ့အသက်ရှင်တဲ့ယုံကြည်သူကမျက်စိတမိတ်လေးမှာကိုယ်ခန္ဓာပြောင်းလဲပြီးတော့မှထမြောက်သွားမယ်။ဟုတ်ပြီနော်။အဲ့ဒီမျက်စိတမိတ်လေးမှာကိုယ်ခန္ဓာပြောင်းလဲပြီးတော့မှထမြောက်သွားတဲ့အခါမှာကျန်ကျွင်းတဲ့လောကမှာကျန်ကျွင်းတဲ့သူတွေဟုတ်ပြီနော်။အဲ့ဒီမှာချီဆောင်ခြင်းမှမပါတဲ့သူတွေအဲ့ဒီမှာဗာဒီစတင်တော့မလဲဆိုတော့ဘေးဒင်ကြီးကာလဆိုတာစတင်တော့မယ်။ tribulation လို့ခေါ်တာနော်။တကယ်ဘေးဒုက္ခခံရကာလ9နှစ်ကာလရှိတယ်ဆိုတော့အဲ့ဒီကာလစတင်တော့မှာဖြစ်တယ်ယုံကြည်သူတွေကထမြောက်သွားပြီးတော့မှတကယ်သခင်ဖျားနဲ့အတူဟုတ်ပြီနော်မိုးတိမ်ပေါ်သို့ချီဆောင်ခြင်းကိုခံပြီးတော့မှအစင်မပြပျော်ရွှင်ခြင်းဝမ်းမြောက်ခြင်းစတင်တော့မှာဖြစ်တယ်အဲ့ဒီအချိန်မှာ glorification လို့ခေါ်တယ်ဘုန်းတော်နဲ့ပြည့်ဝတဲ့ခန္ဓာကိုစုံစမ်းခြင်းတွေနောက်ဆက်ခြင်းတွေလုံးဝမရှိတော့ဘူးအဲ့ဒီနေရာမှာဟုတ်ပြီနော်အခုအချိန်ကသာလဲရှင်းတာအဲ့ဒီစုံစမ်းနောက်ဆက်ခြင်းတွေကိုကျွန်တော်တို့ဘယ်လိုအောင်မြင်မလဲဆိုတာကိုနှုတ်ကပတ်တော်နဲ့ကျွန်တော်တို့ကလေ့လာနောက်ပိုင်းလေ့လာသွားမှာနော်ဆိုတော့အဲ့ဒီမှာတော့စုံစမ်းခြင်းတွေလုံးဝမရှိတော့ဘဲနဲ့တကယ်ပဲညီသက်ခြင်းဝမ်းမြောက်ခြင်းနဲ့ပဲကျွန်တော်တို့အသက်ရှင်မှာဖြစ်တယ်အဲ့ဒီချီဆောင်ခြင်းလာတဲ့အခါမှာဘာဖြစ်မလဲကဘာကြီးမှာရင်တိုက်မှုတွေနောက်ပြတော့ဗါလဲဟုတ်ပြီနော်အဲ့စီတဲ့အမျိုးမျိုးဖြစ်မယ်နောက်ဖြစ်အောင်မယ်ဘာဖြစ်အောင်မလဲတလားကျွန်တော်တကယ်ချင်းတယောက်ပြောနေကျွန်တော်ရင်းသဘောကျတယ်အဲ့ဒီမှာခြေဆောင်ချင်းလာတဲ့အခါမှာသင်းဥစီကတရားဟောနေရင်းနဲ့သူ့အသင်းသားတွေပျောက်သွားတဝဲလောက်ပျောက်သွားအဲ့ဒီအချိန်မှာဖုန်းလန်းချိန်တာသူ့တကယ်ချင်းအသင်းဥစီကနောက်တယောက်စီရောဟေးဟေးငါအသင်းတို့မှာကွာငါဟိုးရင်းဟိုးရင်းနဲ့လူတဝဲလောက်ပျောက်သွားတယ်မင်းအသင်းတို့မှာဟာကျေးဇူးတော့ပဲငါအသင်းတော့တရားရှိတယ်ငါ20လောက်ပဲပျောက်သွားတယ်အင်းမင်းဆက်ကောင်းကောင်းဆက်ထိန်တော့ကျန်တဲ့80ပေါ့အင်းမင်းလည်းကျန်တဲ့ဟောကောင်းကောင်းဆက်ထိန်တော့ဆိုပြီးတော့မှလည်းတင်းတောင်သတိပေးကြမယ်လေတင်းဥစီရလေခြေဆောင်ချင်းလမ်းမမသိသွားဘူးလေအဲ့လိုမျိုးတွေအများကြီးရှိမယ်နောက်ပြတော့မှအဲဒါမကပဲနဲ့ယုံကြည်သူတွေမိသားစုလိုက်ပြောင်းလဲတဲ့တထေးတွေဟုတ်ပြီနော်တထေးတွေအင်ကြီးကြီးတိုက်နဲ့ကားနဲ့ခြံနဲ့ပြောင်းလဲပြီးတော့မှပြန်တက်ကြွသွားတဲ့အခါမှာလေဘေးနားမှာဟဲ့အိမ်သားတွေမရှိတော့ဘူးဆိုရင်ဘာလုပ်တော့မလဲလူမှာပေါ့သူလူကိုလူနဲ့ရိုက်ပွဲတယ်လူပွဲတယ်ဟုတ်ပြီနော်အဲ့ဒါတွေရှိလာတယ်နောက်ပြတ်မှစဉ်းစားကြည့်လိုက်အိမ်တော်မင်္ဂလာဆောင်မဲ့ဟုတ်ပြီနော်ဟိုခရစ်ယာန်နှစ်ယောက်စလုံးတော့ဟုတ်တယ်ဒါပေမဲ့တစ်ယောက်ကခရစ်ယာန်ခရစ်တော်ဝိညာဉ်ကိုရတယ်တစ်ယောက်ကမရဘူးဟုတ်ပြီနော်ခမည်းတော်သံတော်သန့်ရှင်းသောဝိညာဉ်တော်နာမနဲ့လက်ထပါဤဆိုတဲ့အချိန်မှာခြေဆောင်ချင်းလိုက်ပါဖြစ်မလဲတယောက်ကပျောက်သွားပြီးတော့မှတယောက်ကတော့ကျဲမယ်ဘယ်သူနဲ့ကျဲမလဲတင်းဥစီရနဲ့ပေါ့ဥပမာပြောတာပါဟုတ်ပြီနော်ဆိုတော့အဲ့ဒီအဖြစ်ပြက်တွေဖြစ်ပြက်မယ်တချို့အသင်းတော်တွေမှာကျတော့တင်းဥစီရကပြောင်းလဲပြီးတော့မှအင်းမှုကလေးလုပ်တယ်တရားဟောတယ်
คริสต์จ้วงละมั้ยชีซองชิงจองเปียวยิงเปียวยิงเนี่ยหอบิล่ะไอ้ง่ายเนี่ยอตินตาละไอ้ง่ายหอยหอยเนี่ยชีซองชิงละတော့เสียเปี่ยววะไอ้เปียวเนี่ยอตินตาเนี่ยเสียไอ้กองโดกองไล่ตาหนูเลยหนูก็เสียตื้อดิล่ะให้ไล่เสียยาวงารู้เสียเปียไปเลยหอบิเนาะซะเดอผิดๆอะเมียวๆดิผิดมั้ยไม่ผิดล่ะผิดๆล่ะเสียတော့ပြောได้จนเรายังตบอจ่ะยงจิตตัวเดียวเตวาเลยคริสต์วิญญาณอย่างไอ้มาพยาธิขู่ปี้ๆโหต้วยวะยောက်ปี้ๆเนาะต้วยวะยောက်ปี้ๆไอ้ต้วยวะยောက်ပြီးတော့มาพยาธิขู่တယ်မဟုတ်လားနောက်ဆုံးကြည့်တဲ့အချိန်ရှိတယ်လေနောက်ဆုံးကြည့်ရအောင်ဆိုပြီးတော့มาလေဟိုခေါင်းဖွင့်ပြီးတော့လေအဲ့ဒါမှကြည့်တဲ့အခါမှာနောက်ဆုံးကြည့်ပြီးတော့มาပြန်ပိတ်တယ်လေဆိုတော့အဲ့ဒါမှဆူတောင်းပြီးပြီးမှာကဲဟုတ်ပြီမြေထဲမမြုပ်ခင်မှာနောက်ဆုံးကြည့်ရအောင်ဆိုတဲ့အချိန်မှာကေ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 ာချီတော်ချင်းလာသွားတယ်ဆိုပါစို့တဘို့မဟုတ်ပြီးတော့လေဘာဖြစ်မလဲအလောင်းရှိ ਉ မလားတင်းဆရာဘယ်သူ့ကိုမြုပ်တော့မလဲခေါင်းမြုပ်ပေါ့ဟုတ်ပြီနော်စတဲ့အဖြစ်အပျက်တွေအမျိုးမျိုးရှိလာနောက်တစ်ဖက်စဉ်းစားကြည့်လိုက်ခရစ်တော်၌အိပ်ပျော်ခြင်းလို့ပြောတဲ့ဒီဝါရဲအလောင်းကတကယ်ဘောနကင်းတော့မဖြစ်ဘူးကဲတချင်းစစ်ချက်မှုတော့မရဘူးဟုတ်ပြီနော်တွင်းဝရောက်နေပြီစီဆောင်ချင်းလာတဲ့အခါမှာသင်းအုပ်ဆရာပါသွားတော့ဘယ်သူဆက်မြုပ်လဲဒီလောင်းဟုတ်ပြီနော်လောကမှာကြံခဲတဲ့အရာတွေကြံခဲတဲ့လူတွေကပြဿနာအခက်အခဲဒုက္ခအမျိုးမျိုးနဲ့လောကကြီးကိုဆက်ပြီးတော့မှရင်ဆိုင်သွားမယ်ဘေးရန်ကြီးကိုဟုတ်ပြီနော်အဲ့ဒါမှတဲ့ကြွဝါတဲ့သူတွေရဲ့အသက်တာအဲမှာကျွန်တော်ဒီညနေတဲ့ကြွဝါတဲ့လူအကြောင်းအရင်ပြောမယ်နော်ပြီးတဲ့အခါမှာကျွန်တော်တို့ run မယ်နော်အဲ့ဒါဆိုရင်တော့ကျွန်တော်တို့နည်းနည်းပို့ပြီးတော့မှအဆင်ပြေဘာကြောင့်ဆိုတော့ကျွန်တော်တို့ကဘယ်လိုဖြစ်အပေါ်လန်းသွားမဲ့လူများမယ်နဲ့တူပါတယ်နော်ဘယ်လိုဖြစ်အပေါ်လန်းသွားမလားအောက်လန်းသွားမလားကျွန်တော်တို့ဆက်ကြည့်အောင်နော်ကဲပြီချီဆောင်ချင်းမှာပါတဲ့သူတွေကခရစ်တော်နဲ့ပြန်ဆုံတွေ့ပြီးတော့မှတကယ်ဝမ်းမြောက်ကြပါဟုတ်ပြီနော်အဲ့ဒီအချိန်မှာခမည်းအင်းဝင်ကလေးတရားဟောတယ်ဆိုပါစို့ဟုတ်ပြီနော်ခမည်းဟောတဲ့အင်းဝင်လေးတရားကိုကြားတဲ့သူတွေကပြောင်းလဲလာတဲ့အခါမှာဂျေစုအရန်တင်တဲ့ဆရာဆစ်ဆစ်ရေအဲဟုတ်ပြီနော်ဆရာပေါ့ရေဂျေစုအရန်တင်တယ်စသဖြင့်ဟုတ်ပြီနော်အများကြီးတရားတော်တွေ့တဲ့အခါမှာလေခမည်းအဲ့ဒီအချိန်မှာပြန်မြင်မဲ့ဝမ်းမြောက်ခြင်းကဝမ်းနည်းခြင်းနဲ့ထာဝရကင်းစင်တဲ့ဝမ်းမြောက်ခြင်းဖြစ်တယ်ဟာလေလုယာအခုကျွန်တော်တို့တခါတလေလေတွေ့ချင်တယ်မဟုတ်လားတယောက်တယောက်လေဟာတွေ့ချင်တယ်အရင်ပြောတယ်မဟုတ်လားဟုတ်ပြီနော်ကျွန်တော်ဒီကိုရောက်လာတဲ့ခါမှာကျောင်းညီကိုအိုင်ဇန်နဲ့တွေ့တယ်အခုမရောက်လာသေးဘူးနော်ညီကိုအိုင်ဇန်မတွေ့ဘူးပါသွားပြီလားအဲ့ဒါကစစ်မှန်တဲ့ခြေစောက်ချင်းမဟုတ်သေးဘူးစစ်မှန်တဲ့ခြေစောက်ချင်းကကျွန်တော်ပြောက်မှသေချာစစ်မှန်ပဲသူကပြောလဲဆိုတော့ဆရာခွဲတဲ့အရင်ဝတ်တာတယ်တဲ့ကျွန်တော်ဖဲ့ချင်တယ်တဲ့ဟုတ်ပြီနော်ဝမ်းမြောက်တယ်ဘယ်လိုနားလဲလဲမသိဘူးနော်ရိုးရိုးသားသားကိုပြောတာဟုတ်ပြီနော်ဆိုတော့ဆရာတဲ့ကျွန်တော်ဘယ်လိုဖြစ်ခင်ဗျားနဲ့တွေ့ရတာဝမ်းသာတယ်ပေါ့နော်ဟိုအင်္ဂလိပ်နှုတ်ဆက်နီးနဲ့အဲနှုတ်ဆက်တာပေါ့နော်ဆိုတော့အဲ့လိုနှုတ်ဆက်တဲ့အခါမှာတကယ်ပြောပါတယ်ပြောလို့မပြောဘူးလားပြောပါတယ်ဒါပေမဲ့ fully ပေါ့တကယ်လွတ်မြောက်တဲ့တကယ်လုံးဝဝမ်းနေခြင်းလုံးဝကင်းစင်တဲ့ပျော်ရွှင်ခြင်းတော့မဟုတ်သေးဘူးဟုတ်ပြီနော်မဟုတ်သေးဘူးအဲဒီမှာပြန်တွေ့မဲ့ဝမ်းမြောက်ခြင်းကြတော့လေဘာမှအနောက်အရှက်ဘာမှဟိုဘယ်လိုခေါ်မလဲ square ထားတဲ့ခမရဝမ်းမြောက်ခြင်းကိုဘာမှတားဆီးလို့မရတော့ဘူးအဲဒီချိန်မှာအပြည့်အဝတကယ် simple တကယ်ဘယ်လိုခေါ်မလဲပွန့်ပွန့်လင်းလင်းတကယ်ရှင်းရှင်းလင်းလင်းနဲ့လူလလလဝမ်းမြောက်စွာနဲ့ကျွန်တော်တို့တင်းအောင်တရားပြန်ပြီးတော့မှဆုံတွေ့ကြမယ်အဲ့ဒါမှာအမေရိကန်ဆိုင်ဆရာတယောက်ကသူဘာရေးတယ်လဲဆိုတော့သူကတချင်းပုံစံမျိုးနဲ့ရေးတာဘယ်လိုရေးလဲဆိုတော့သူကောင်းကင်ကိုရောက်သွားတယ်တဲ့ကောင်းကင်ရောက်သွားတဲ့အခါမှာသူကကြည့်နေတယ်တဲ့အဲ့လိုကြည့်နေတဲ့အခါမှာဘာတွေ့လဲဆိုတော့တဲ့အဲ့ဒါမှာလူဒီဘက်ကဒီဘက်ကနေလူတယောက်ရှောက်လာတယ်ဟိုဘက်ကနေလူတယောက်ရှောက်လာတယ်သူကအဲ့ဒါမှာလမ်းကြည့်ဒီရရှောက်လာတဲ့လူတရားကဟိုလူကိုနှုတ်ဆက်တယ်။ဟာဆရာ။ဆရာအင်္ဂလိပ်တရားဟောလို့ကျွန်တော်ကဲ့တဲ့ချင်းသဘောကြားရတယ်။ကြားပြီးတော့မှယုံကြည်လို့ကျွန်တော်ပြောင်းလဲလို့ဒီနေရာရောက်တာဆရာရေ။ဒ
ตาวันเมียกี่ตัวเลยนกเสียจานเลยตัวนั้นจีดอย่างเปลี่ยนเลยน้าลูกที่ยาวกันไอ้ลูกหลานเลยเข้ามาอากูน่ารู้ว่าเสียหัวลูกจันทร์เปลี่ยนเลยเดจันทร์ที่นี่เอายาวเดสุดเลยลูกอะไรไอ้น้าลูกที่ยาวด้วยพี่รู้มาตัวตอนนกเสียเปลี่ยนฮ่านี่กูมีไอ้จีนสุดเลยตัวอันวันเลยตัวฮ่าจันทร์อิมลิเซียมหกุลีเดไปที่จันทร์หลานนกเสียเลยปะเขาเด้ไม่อิมลิเซียรำหกุลีแต่แม้ไอ้ที่อิมลิเซียงาสิกูยาวลาบุอด้วยเดเอ็ดดี้เมนซี่กันเนี่ยพี่น้องงาซี่กูยောက်ล่ะกูด้วยเมงอ่ะตู้กูลั้นซี่ไอ้นี่ไปไล่ได้ไอ้ขันมาเด้หอบพี่น้องไอ้นี่งวยลีเนี่ยงาซี่กูยောက်ล่ะโลงาอิงลิเตียจายะโลงาเปียงเล่ดาไม่ไปดาบ้าไม่เหมียวสุบิ่มเมนตาไม่ไปวุสุยิงยောက်နိုင်เสียอาจองลงวะไม่ရှိတော့ဘူးสร้อตูแลอนุเสกขันอ่ะเด้เนเนปะปาไปบิ่มเลยอนุเสกขันอ่ะเด้สร้อไอ้นี่กองไอ้ยาตาเปาะชวนไอ้ยาตาตูจี้ได้ไอ้คำมาเด้อะคูไม่ย่องขินเลยมาเด้งาดุรีๆเนี่ยกองกินบုံบันดาด้วยบะหลองสุซ้องนี่แหละเบลูอะแท้ชินนี่แหละจ่ายกันดามางาเบลูปาวินนี่แหละสุบิ๊ดมาเปลี่ยนพี่โดมาอาปีทาได้ทะชินเลยบ่เนาะตัวอันนี้ตีโซได้คำมาตะแกไอ้เฉิงโตก็ตลอดมาหลูดิอ่ะเปียงแลหมู่จี้ดิผิดเกบี้จนเสร็จตายอ่ะสอไอ้นี่อากอดิอากาศกองก็ยอดได้คำว่าบาปใช่ไหมสิโรดียงจีดูดีกูคริสต์ต่ออีเดียเปลี่ยนเชื่อสิ่งเช่นสุนัขกองขันยิ่งโตขันไงกูอันนี้สังอันนี่กองอ่ะเดชsorry เอ็งมาคริสต์ต่ออีเดียเปลี่ยนเชื่อสิ่งเช่นตะคุชิดะน้องที่แบบตะคุอะไรเปลี่ยนผิวเดียสิ่งเช่นตะคุชิดะน้องมาดูดีคริสต์ต่ออีเดียเปลี่ยนคริสต์ต่ออีเดียเปลี่ยนเชื่อสิ่งเช่นกันแกเตชินยောက်ได้ยงจิตุฉีซองชิมาป่าได้ยงจิตุโหเป็นสีเห็นแม้สีเห็นชินဖြစ်တယ်ဒီစီရင်ချင်းကဘာအတွက်စီရင်မလဲဆိုတော့ဆူရမရအတွက်စီရင်ချင်းဖြစ်တယ်ဆုပေးပွဲအတွက်စီရင်ချင်းဖြစ်တယ်ဒီဘက်ကစီရင်ချင်းကတော့ကပန်ဦးကနေစားပြီးတော့မှသင်လုံနဲ့မယုံကြည်သူတွေကပန်ဦးဆိုတာအခုခင်လဲသေမသေပါနဲ့မယုံကြည်သူလဲပါတော့သူတို့အကုန်ထမ်းမြောင်းပြီးတော့မှငါရှင်းနိုင်လူတိုင်းဒူးထောက်ရမယ်ဆိုတာဒီနေရာပြောတာဟုတ်ပြီနော်ခရစ်တော်ကိုသွားဒူးထောက်ပြီးတော့ဟုတ်ပါတယ်ကိုတော်ကဘုရားတက္ကရာရဲ့ဘုရားသခင်တက္ကရာရဲ့သခင်ဘုရင်တက္ကရာရဲ့ဘုရင်အရှင်တက္ကရာရဲ့အရှင်ဖြစ်ပါတယ်ဆိုတာလေသွားပြီးတော့ဒူးထောက်ဝန်ခံပြီးတဲ့အခါမှာသူတို့ကထာဝရမီးအိုင်ထဲကိုချပြစ်မှာဖြစ်တယ်သူတို့ဘာပြောလို့မရတော့ဟုတ်ပါတယ်ဟုတ်ပါတယ်ဒါပဲရှိတော့မယ်ဒါကတရားပလင်ဖြူတရားစီရင်ခြင်းသူကဆုရဖို့အတွက်စီရင်တာမဟုတ်ဘဲနဲ့ငရဲမသွားခင်လေးမှာငါတို့ထိုက်ထိုက်တန်တန်နဲ့ခရစ်တော်ကိုမယုံဘဲနဲ့ငါတို့သွားပါတယ်ဆိုတာလေအဲခရစ်တော်အဲ့ဒါမှသွားဝန်ခံပါပြီးသွားမှာဆိုတော့အခုအချိန်မှာခရစ်တော်ကိုဒူးထောက်တဲ့သူတွေကတော့ဝန်ခံတဲ့သူတွေကချီးစွမ်းချီးမပါပြီးတော့မှခရစ်တော်ရဲ့တရားပြင်ရှေ့မှာပြန်ရောက်လာတယ်အဲ့ဒါမှဘာရောက်လာတဲ့အခါမှာဘာအတွက်စီရင်မလဲဆိုတော့ခမားခရစ်တော်ကိုဝန်ခံတဲ့နေ့ကယ်တင်ခြင်းစိတ်ချမှုရတဲ့နေ့ကနေစပြီးတော့မှချီးစွမ်းခြင်းနေ့ရဲ့အထိဟုတ်ပြီနော်ကျွန်တော်1990ခုနှစ်တုန်းကပြောင်းလဲတယ်69ရာနှစ်ပြီးတော့အခု2013ပေါ့နော်အဲ့ဒီကြာကာလမှာကျွန်တော်လုပ်တဲ့အရာအားလုံးနှစ်ကောင်90တည်းမှာကဲလားရှင်ရောကိုယ်ခန္ဓာနဲ့ကျင့်တော်အကျင့်ကောင်းမကောင်းအတိတိရှိသည့်အတိုင်းခရစ်တော်၏တရားပြင်ရှေ့၌အကျိုးအပြည့်ကိုခံခြင်းကခရစ်တော်၏တရားပြင်ရှေ့၌ပေါ်လာရကြမည်ဒီပြောင်းလဲတဲ့ကဲ့တခြင်းစိတ်ချမှုရှိတဲ့နေ့ကနေစပြီးတော့ချီဆောင်ခြင်းအထိကိုခန္ဓာမှာကျင့်တော်အကျင့်ကောင်းမကောင်းဟုတ်ပြီနော်ကောင်းတဲ့အကျင့်တွေမကောင်းတဲ့အကျင့်တွေအသီးကျင့်တဲ့အတိုင်းနဲ့ခရစ်တော်ရဲ့ရှေ့မှာဘွားကနေပေါ်လာမယ်ဟုတ်ပြီနော်ဘွားကနေပေါ်လာမယ်ဆိုတော့အဲ့ဒီမှာခရစ်တော်ရဲ့ရှေ့မှာပေါ်လာတဲ့ဟာတွေကလေတကယ်ပဲအခန်းချင်းချင်းလေးထဲမှာဘယ်သူမှမရှိတဲ့အခန်းလေးထဲမှာလေတကယ်ပဲလူများမမြင်တဲ့အချိန်မှာဒူးထောက်တော့ဘုရားသခင်ဆရာကွယ်ဝါတို့ဆရာဘသူတို့အင်္ဂလိပ်တရားဟောတဲ့ခါမှာတကယ်ပဲလူတွေပြောင်းလဲဖို့အတွက်မဆပါဆိုပြီးတော့မှလေဘယ်သူမှမမြင်ဘဲနဲ့ဆုတောင်းတဲ့သူတွေလည်းပေါ်လာမယ်ဟုတ်ပြီနော်ဒါမှမဟုတ်ဘုရားကျောင်းမှာတကယ်ပဲချီးမွမ်းပြီးတော့မှအသက်တာဆက်ကတရားဟောပြီးတော့မှလေအခန်းချင်းချင်းလေးရောက်တဲ့အခါမှာခရစ်တော်ဒူးထောက်ဆုတောင်းတော်မဟုတ်ဘူးเนาะဆိုတော့ဟိုဘယ်လိုပဲဖြစ်ဖြစ်ဟို
မကောင်းတဲ့အကျင့်တွေဟုတ်ရနော်လူတွေမြင်မတော်ဘာမတော်တဲ့အကျင့်တွေဟုတ်ပြီနော်အကျင့်ဆိုးလေးတွေအဲ့ဒါလည်းဘွားနဲ့ပေါ်လာတယ်ဟုတ်ပြီနော်လူများအရှိမှာတော့တကက်ဆရာကြီးလိုပါလိုလိုနဲ့ပြောခေါ်ပြီးတော့မှဟုတ်ပြီလားအနောက်မှာကျတော့အဲ့ဒါတွေနဲ့ပေါ်လာတယ်ကောင်းတာရောမကောင်းတာရောအသီးသီးပေါ်လာတယ်တဲ့တချို့ကလူပြောတယ်အဲ့လိုမျိုးတယောက်ချင်းစီကလို့ရှိရင်တော့တဲ့ဟိုခုနှစ်နှစ်နဲ့ရပါမလားတဲ့အဲဒါမျိုးလာတာဆက်သွားမပါချင်ဘူးကွာငါနောက်ပိတ်ဆုံးဆိုပါစို့ဟုတ်ပြီနော်ကျန်တဲ့လူတွေတော့တခုချင်းစီပြီးတော့မှနောက်ကျတော့သူကဖခင်သခင်ကခမည်းအုံနောက်လောက်နဲ့အလုပ်မလုပ်တဲ့ဖခင်ဖြစ်တယ်ဟာလေလုယာဟုတ်ပြီနော်ခမည်းရထင်ထင်ကျက်လောက်နဲ့အလုပ်မလုပ်တဲ့ဖခင်ဟုတ်တယ်အဲ့ဒီမှာခမည်းကိုစစ်တဲ့အခါမှာတခုမကြံနည်းနည်းပန်းလာတယ်ဆိုတာလုံးဝမရှိဘူးဟုတ်ပြီနော်အကုံပေါ်မယ်ကျွန်တော်လည်းအကုံပေါ်မယ်ခမရလည်းအကုံပေါ်မယ်အဲ့ဒီပေါ်လာတဲ့အထဲထဲမှာ6မျိုးရှိတယ်နော်ဒီ1ကွာအခန်းကြီး3အခန်းငယ်9ကနေပြီးတော့မှ15ထဲမှာအဲ့ဒီမှာတဲ့ငါတို့ရဲ့ကိုယ်ခန္ဓာမှာတဲ့ကျင့်တဲ့အရာတွေအကျင့်က6မျိုးပေါ်လာမယ်ရွှေငွေကြောက်ကောင်းနောက်တစ်ခုကသစ်သားမျက်ပင်ကောက်ယူဟုတ်ပြီနော်ဆိုတော့ရွှေငွေကြောက်ကောင်းကမီးမလောင်နိုင်ဘူးတက်သားမျက်ပင်ကောက်ယူကမီးလောင်သွားမယ်ဒါပေမဲ့မျက်ပင်နဲ့ကောက်ယူနဲ့ကမြင်မြင်လောင်တယ်တက်သားကတော့ကြာကြာလောင်တယ်ကြာကြာခံတယ်ဟုတ်ပြီနော်ဆိုတော့အဲ့ဒါဘာကိုဖော်ပြနေတယ်လဲဆိုတော့တကယ်ပဲယနေ့ရွှေငွေကြောက်ကောင်းတွေကဘာတွေလဲဆိုတော့အကျံဖြေးနဲ့ကျွန်တော်တို့ပြောမယ်ဆိုရင်အမှုတော်မြတ်ထဲမှာသူရှိတဲ့အစွမ်းစဟုတ်ပြီနော်သူရှိတဲ့ဖခင်ပေးထားတဲ့ဆုကျေးဇူးအဲ့ဒီဆုကျေးဇူးအပေါ်မှာသူကအမှုတော်များထဲမှာကြာရကန်တာနဲ့မှာစေတနာစိတ်မြတ်တန်စိတ်ဖခင်ရဲ့ဘုန်းတော်အတွေ့ထောက်ပြီးတော့မှကိုဂျိုးမပါဘဲနဲ့ဖခင်ဘုန်းတော်အတွေ့ထောက်ပြီးတော့မှပါဝင်ဆက်ကလှုပ်ဆောင်တော်သူတွေရဲ့အလုပ်များဖြစ်တယ်ဟုတ်ပြီနော်ဒါရွှေငွေကြောက်ကောင်းအဓိကတော့စေတနာစိတ်မြတ်တန်စိတ်ကျမ်းပိုင်မှတ်ထားခြင်းနဲ့ဆိုရင်ကောလသဲအခန်းကြီး3အခန်းငယ်23တပိုင်းအမှတ်ထားမယ်။ပြီးတဲ့အခါမှာ2ကောအခန်းကြီး9အခန်းငယ်6ခုနှစ်အဲ့လိုဆိုရင်တော့ကျွန်တော်တို့လုံလောက်မယ်ထင်တယ်။ကောလသဲ3 23နောက်ပြီးမှ2ကော9 6ခုနော်။အဲ့ဒါမှကောလသဲ3 23တွေမှာဘယ်လိုပြောလဲဆိုတော့လူဤအဲ့လိုဆိုရင်လူဤအမှုကလူဤအမှုကဆောင်ရွက်တဲ့ကဲ့သို့မဟုတ်သခင်ဖျားဤအမှုကိုဆောင်ရွက်တဲ့ကဲ့သို့ပြုလေသမျှတို့၌စေတနာစိတ်နဲ့ပြုကြတော့ခမည်းတော်အခုအစွေးရအလုံးလုံးတယ်ဟုတ်ပြီနော်အစွေးရအလုံးလုံးတဲ့အခါမှာကျတော့ဖခင်အလုံးမှမဟုတ်တာတာဝန်ကြီးလောက်ပေါ့အဲ့လိုလုပ်ဖို့လားမဟုတ်ဘူးနော်ပြုလေသမျှဆိုတာအစွေးရလို့လည်းပါလားမပါဘူးလားကိုယ်အလုံးလည်းပါတယ်အစွေးရလို့လည်းပါတယ်အသင်းတို့အလုံးလည်းပါတယ်အလုံးမှန်သမျှပြုလေသမျှတို့မှာဗာစိတ်နဲ့ပြုရမလဲစေတနာစိတ်နဲ့ပြုကြတော့အောက်မှာဆက်ဖတ်ကြည့်လိုက်အဲ့လိုပြုခဲ့လို့ရှိရင်တခင်ပြားလက်တော်မှာအကျိုးကိုခံရမယ်တဲ့ဟုတ်ပြီနော်စေတနာစိတ်နဲ့ပြုလို့အကျိုးရတဲ့လူကျမ်းစာထဲမှာရှိလားဘယ်သူလဲအများကြီးပေါ့သိတယ်အဲ့ဒီအများကြီးဆိုတာတယောက်လုံးပြောပါကျမ်းစာထဲမှာယောသဟုတ်ပြီနော်ကျွန်ဝင်နေတဲ့လူများအိမ်ရောက်သွားတယ်ဟုတ်ပြီနော်မခိုင်းဘဲနဲ့အဲ့လိုလိုစိတ်နဲ့လုတ်တယ်ပက်ဆံမရဘူးလက်ကမရဘူးကျွန်စတာလေကဲထောင်ရောက်သွားတယ်ပက်ဆံမရဘူးလက်ကမရဘူးထောင်မူကမျက်နှာလွဲတယ်ရော့ရော့တန်းကမသွားတော့ဒီမနေ့ရော့မင်းသော့ယူသွားမင်းသွားဖွင့်ဟုတ်ပြီလား तू ကသော့သွားဖွင့်တယ်တန်ရှင်လုတ်တယ်ထောင်သားတယောက်စီနဲ့ तू fellowship လုတ်တယ်ဟုတ်ပြီနော်ထောင်သားတယောက်စီရဲ့အခြေအနေကို तू ကလေ့လာတယ်တနေ့တော့စားတော့ဝင်တဲ့ဖလားတော့ကိုမျက်နှာမကောင်း तू တွေ့သွားတယ်ဟုတ်ပြီလားဟောဘာဖြစ်တာလဲဟုတ်ပြီနော်အိမ်မဲ့ကြောင့် तू တို့စိတ်မကောင်းတာလေတကယ်လို့ဒါတီးစလွယ်နဲ့ तू အလုတ်လုတ်တဲ့လူဆိုရင်တော့ဟိုလူနီယောက်မျက်နှာမကောင်းဆိုတာ तू သိမလားသိပြီလေနော်ဆရာကြီးတွေတော်တော်များအဲ့ဒီပုံစံမျိုးလေးတွေပေါ့ဟုတ်ပြီလားဂယုသိမ့်မဆိုင်တဲ့ကွာဘာလဲမသိဘူးအစင်သာဟုတ်ပြီအားလုံးမင်္ဂလာပါဘာညာဟုတ်ပြီလားအဲဒါမျိုးနဲ့ဂယုဆိုင်တဲ့လူလူပါလူလူနဲ့ဘာဖြစ်လဲပြောချင်နေတယ်တပည့်ကမေးချင်နေတယ်သိချင်နေတယ်ချင်းကချင်နေတယ်အလုတ်ရှုပ်တာနဲ့ချင်းကလို့မရတော့ဘူးမေးလို့မရတော့ဘူးမသိနိုင်တော့ဘူးဟုတ်ပြီနော်အဲ့ဒီပုံစံမျိုးမဟုတ်ဘူးယောသက
ตะแกตู้เยอัตตะแท้มาเจตนาสิทธิ์เนี่ยตะคู้สีใต้กูง่าถ่องกว่าง่ามาเตียจ่าดาง่าปี้ดิโลลุ้มเหมะบ่ฮู้ตู้ตะแกณะลงทันเนี่ยเจตนาสิทธิ์เนี่ยลุ้มเลยพญาทิงชี้เหมี่ยวลุยาเลยฮาเลลูยาအခုခင်ဗျားနဲ့ကျွန်တော်ရဲ့အသက်တာထဲမှာလည်းပြုလေသမျှလို့တွားပြီးပြီနော်အဆွေအလုပ်ပဲဖြစ်ဖြစ်အတင်းတော့အလုပ်ပဲဖြစ်ဖြစ်ဘာအလုပ်ပဲဖြစ်ဖြစ်ခင်ဗျားဘာကလို့လို့ကွာဘာစိတ်နဲ့လဲစေတနာစိတ်အောက်မှာပါရော24ထဲမှာအဲ့လိုပြုရင်သခင်ဖျားလက်တော်မှာအကျိုးရမယ်ဆိုပါရနော်တွေ့တော့မလားဟုတ်ပြီနော်တိတိကျကျပြောထားတယ်နော်ကျမ်းစာထဲမှာနောက်နှစ်ကော6ခွန်ထဲမှာကဲလိုက်ရှင်မယ်စေတနာစိတ်နဲ့လူသောအလူကိုသာလင်ဖျားသခင်เนเธอร์โมวิခမအမောက်နဲတံများတာကိုဖျားမကြည့်ဘူးဟုတ်ပြီနော်ခမအမောက်နဲနဲများများဒီမှာစေတနာစိတ်ပါလားမပါလားဒါပဲရှိတယ်ဟာလေလုယာဒါကြောင့်မလို့ဆင်းရဲသားတွေလည်းအခွင့်အရေးရှိတယ်ဆိုတာအဲ့ဒါရှိတယ်ဟုတ်လားမဟုတ်လားတချို့ကဆင်းရဲတယ်လေမပေးနိုင်ဘူးလေအလူငွေတောင်းမှဆုတ်ထားတဲ့လူများတွေ့မှဆိုလို့ဟုတ်ပြီလားကြည်နေဟုတ်ပြီနော်များများပေးနိုင်တဲ့သူကတော့အလူငွေကိုဒီလိုမထဲတော့မနဲ့ဟိုးအပွားနေဥမာပြောတာပါဆရာတွေပြောနေကြလေနော်ဆိုတော့ပြောချင်တာကဘာလဲဆိုတော့စေတနာစိတ်ခမားအမောက်ကိုမကြည့်ဘူးတချို့ကဒီလိုပြောတယ်ဟာဘုရားသခင်အမောက်မကြည့်တဲ့အတွက်ကြောင့်ငါနည်းနည်းလေးနဲ့စေတနာပပပေးမယ်ရတယ်ပြဿနာမရှိဘူးခမားနည်းနည်းလေးနဲ့စေတနာပေးမယ်ဆိုရင်ဘုရားသခင်ကနည်းနည်းလေးနဲ့ခမားကိုစေတနာပြန်ထားမှာများများနဲ့စေတနာနဲ့ပေးမယ်ဆိုရင်ဘုရားသခင်ကများများနဲ့ပြန်ပေးမှာဖြစ်တယ်ဟာလေလုယာအဓိကကောင်းကင်ဘန္တာစုတယ်ဆိုတာခမားအတွက်ကျွန်တော်အတွက်ပဲကျွန်တော်ဘယ်သူမှအတွက်မဟုတ်ဘူးဟုတ်ပြီနော်ဒီကနေ့ခမားလောက်တာကျွန်တော်လောက်တာကလူများအတွက်လားကိုယ့်အတွက်ပဲလားတကယ်ဆိုရင်ကိုယ့်အတွက်ပါပဲဘုရားသခင်ကစုပေးခြင်းနေတာလေကျွန်တော်တို့သီးသန့်ပြင်ဆင်ပေးတာဖြစ်တယ်ဒါကိုအချိန်ရသလောက်အစွမ်းရှိသလောက်ဘန္တာရှိသလောက်အစွမ်းကုန်ကြိုးစားဖို့ဟုတ်လားမဟုတ်ဘူးလားဟုတ်တယ်နော်ကျွန်တော်တို့မြန်မာပြည်မှာတည့်တည့်ကောင်းရှိတယ်ဘယ်သူကြီးလဲအစွမ်းကိုကြိုးစားလာတာထိထိရှားရှားရှိတာကြားဘူးလားဘယ်သူလဲဆရာယူဒသန်နော်တိုင်းတပန်းကနေလာတာအစွမ်းကိုသူခင်ဗျာသေတဲ့အထိပဲဟောနော်ပေးဆောင်သွားတာကောင်းကင်ရွှေပြည်ဟောပြီနော်တချင်းလေးတွေမှာတချင်းအဲ့ဒီစိတ်ကောင်းသူပြန်သွားတာဟောပြီနော်အဲ့ဒီရွှေကျွတ်ရှိတဲ့အခါမှာငပိပဲစားရစားရလျှက်စီမိမရှိနေပါစေသူစေနာစေနာအတကုံအဲ့ဒါမှဆုတာအဲ့ဒါမှဆုတာဟုတ်ပြီနော်အဲ့ဒါမှဆုတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာမှာဒီအကြောင်းအရာကိုတေးချာဆင်ခြင်ဖို့အမှန်တမ်းအရေးကြီးတယ်ဒီမှာစေတနာစိတ်နဲ့လှုပ်ဆောင်တဲ့အရာမှန်သမျှကရွှေငွေကြောက်ကောင်းဟုတ်ပြီနော်ရွှေငွေကြောက်ကောင်းဖြစ်တယ်ဆိုတော့တစ်တာမျက်ပင်ကောက်ရိုးကြတော့ဟူတိုင်းဟာဆရာကွယ်ဟိုတယ်မန်နဲ့ဆိုပြီးတော့မှလေနှုတ်ကပတော့ကြားတဲ့ခါမှာအိုးထခုံတာခေါင်းတော့တိုက်တော့မယ်ဟုတ်ပြီနော်ဒါပေမဲ့စကားတစ်လုံးလေးနဲ့ဟုတ်ပြီလားအသက်တိုင်းအားနဲ့ချက်ကိုတစ်ချက်လောက်ထောက်ပြလိုက်တဲ့ခါမှာဖြစ်လဲဟူးနဲ့ပြန်ငိမ့်သွားဟုတ်ပြီနော်ကောက်ရိုးတွေမြက်ပင်တွေရဲ့ပုံစံကလေခြောက်မယ်လှုပ်မယ်ခုတ်မယ်ထိမယ်ပါပါလီးမယ်ပေါ့သင်နေပြီးတဲ့အချိန်မှာလေကြံတဲ့အချိန်ကျတော့သွားတာပဲတစ်ချက်တည်းဟုတ်ပြီနော်ဘာမှမလာတော့ဘူးမတွေ့တော့ဘူးတစ်သားကျတော့အဲ့လိုမဟုတ်ဘူးနော်တစ်သားကျတော့လှုပ်တယ်3 4 50နှစ်နှစ်ပေါင်း20 30လောက်လှုပ်တယ်ဟုတ်ပြီနော်လှုပ်လှုပ်လှုပ်ပြီးတော့မှနောက်ဆုံးပါပေါက်လာတယ်သလားဟေးငါနေတာနှစ်ပေါင်း30လောက်ရှိပြီငါတလောက်လှုပ်တာမင်းတို့တယောက်မှငါ့ကိုမချီးမွမ်းကြဘူးအတိလဲအမလဲမပြုတ်ကြဘူးငါတလောက်လှုပ်နေတာဟုတ်ပြီနော် तू ကစေနာစိတ်နဲ့လှုပ်တာမဟုတ်ပဲလူများကဘာဖြစ်လဲမသိမသာအချီးမွမ်းခန့်ချင်တယ် तू စုထားတယ်ဒီနေ့ငါ့ကိုများချီးမွမ်းမလား29နှစ်ရောက်ပြီလေ29နှစ်တက်တယ်ငါ့ကိုမချီးမွမ်းတော့ဘူးဆိုတော့30နှစ်ရောက်တဲ့အခါကျတော့ထားပေါ့အောင်အဲ့ဒါဗာလဲသစ်သားပုံစံမျိုးနဲ့လုပ်တာဟုတ်ပြီနော်မြေတားအခြေမခံဘူးသူကဇာတိတော့ဇာတိဒါပေမဲ့အဲ့သူဇာတိကနည်းနည်းလေးရေရှည်ခံတယ်ဟုတ်ပြီနော်အဲ့ဒီပုံစံနဲ့လှုပ်ဆောင်တဲ့သူကသစ်သားမြက်ပင်ကောက်ယူဆိုတော့ဒီအချိန်မှာခမည်းအဲ့ဒီအတွေ့ဘာတွေစုထားတယ်လဲဟုတ်ပြီနော်ကျွန်တော်ကြောင်းသားတွေကိုကျွန်တော်ပြောတယ်မင်းတို့ဒီနေ့ရွှေငွေစုသလားတက်တံပြက်ပင်ကောက်ယူစုသလားနေ့တိုင်းစုလားမစုဘူးလားနေ့တိုင်းစုတာနေ့တိုင်းစုတာခမရနှုတ်ကပတ်တော်ကိုထိုင်နာထောင်တာနဲ့စုတာဟုတ်လားမဟုတ်ဘူးလားတကယ်သိချင်တယ်ခံစားချင်တယ်လက်တွေ့ဖြစ်ချင်တယ်ဟုတ်ပြီနော်တ
တကက်ဆန္ဒစိတ်ကိုအိတ်ချင်တာညင်းပယ်ဟုတ်ပြီနော်တေးသေးချာချာအဲ့ဒါကရွှေငွေကြောက်ကောင်းဟုတ်တယ်ဟုတ်ပြီနော်တချို့ကတိတံမြက်ပင်ကောက်ရွေးကြတော့ငါမလိုက်ဆရာခဏခဏငါ့ကိုမေးတာဟုတ်ပြီနော်ငါအတင်းတော်မှာဘယ်လိုပဲဖြစ်ဖြစ်ငါတွန်းနေကြဆိုတော့ဒီတစ်ခေါက်ငါမတွန်းရင်မဖြစ်ဘူးလေနော်ဆိုတော့မျက်နှာလာပြရလေဆိုတော့အဲ့ဒါလည်းဒီကဘုရားသခင်သိတယ်ဟုတ်ပြီနော်ဒါတကယ်နှလုံးသားမပေါအောင်မြစ်တာမပေါအောင်စေတနာမပေါအောင်ဒီနီးခင်းလောက်တယ်ဒါခင်ဗျားတို့ဒီထိုင်နှားထောင်တဲ့ဘက်ကဆရာသမားတွေဘက်ကလည်းဟုတ်ပြီလားငါကောင်းကောင်းဟောမယ်အဲငါကောင်းကောင်းသူတို့လက်ခံနိုင်အောင်သူတို့ချီးမွမ်းအောင်ဟုတ်ပြီနော်အဲဒီလိုမျိုးစိတ်ထားနဲ့ကဒါရွှေငွေကြောက်ကောင်းလုံးဝမဟုတ်ဟုတ်ပြီနော်ဘုရားသခင်ကိုတော့ကျွန်တော်ပေးတယ်ကျွန်တော်သီးခွင့်ရတယ်ကျွန်တော်အသက်တာထမရရှိလို့ဝမ်းမြောက်တယ်လွတ်မြောက်တယ်သူတို့လည်းတန်တိစီပါတကယ်ပဲနားလည်ပြီးတော့မှအသက်တာမှာသူတို့လည်းရရှိခံစားပြီးတော့မှလွတ်မြောက်ပါစေဆိုတဲ့မေတ္တာစေတနာစိတ်နဲ့ဟောသလားဟုတ်ပြီနော်နာမည်ကြီးဖို့မမာနနဲ့လှုပ်ဟောသလားပြင်ရမသိဘူးဒါမဲ့အထဲထဲမှာဖျားသိရင်သိလားမသိဘူးလားအဲ့တော့ဘယ်လိုလုပ်စစ်မလဲတဲ့တစ်ကောသုံးတော့မီးနဲ့စစ်မယ်လို့ပြောတယ်အဲ့ဒီမီးရပါမီးလဲဆိုတော့သင်ရှင်တော်ဝိညာဉ်တော်မိဖြစ်တယ်သခင်ယေရှုခရစ်ကိုခမားယုံကြည်လက်ခံတဲ့အခါမှာသင်ရှင်တော်ဝိညာဉ်တော်ဘာလုပ်လဲတစိမ့်ခတ်တယ်အတူရှိလားမရှိဘူးလားအမြဲတမ်းအတူရှိတယ်ခမားဘာလုပ်တယ်လဲသူအနီးကသိလားမသိဘူးလားအခန်းချင်းချင်းထဲမှာခမားဒူးထောက်ပြီးတော့မှဆွတ်တောင်းနေတာသိလားမသိဘူးလားအခန်းချင်းချင်းထဲမှာနှစ်ယောက်တည်းဘာလုပ်လဲဆိုတာသူသိလားမသိဘူးလားဟုတ်ပြီသူသိတယ်ဆိုတော့အဲ့ဒီသင်ရှင်တော်ဝိညာဉ်တော်မိကပေါ်ပြလိုက်တဲ့အခါမှာညင်းစရာအကြောင်းလုံးဝညင်းလို့မရအောင်။ဩ။ဩအေးဟုတ်ဟုတ်တယ်။ဩအေးအေးဟုတ်တယ်။ဒါပဲ။တချို့ကဒီလိုတချို့ကဘယ်လိုပြောဆိုတာဟေးငေါ့လာမပြောနဲ့။တနေ့ကျရင်ငါဖျားနဲ့ပြန်ရှင်းမယ်။အဲဒါမျိုးလားလေ။ငါဖျားနဲ့ပြန်ရှင်းမယ်။ तू ကထင်တာဒီလို။ကိုတော့အဲ့ဒီအချက်ကတော့ကျွန်တော်ကဒီလိုဆိုပြီးတော့မှလေ။အဲ့လို reason နဲ့ပြန်ရမယ်ထင်တာ sorry ပဲဒီလိုလုံးဝမရအောင်ကိုတော်ကခမားလုံနေတဲ့အရာအလုံးအခု record အကုန်လုတ်ထားတယ်ဟုတ်ပြီနော်အခု record အကုန်ရှိတယ်ခမားဘယ်တော့မြန်မြန်ပါဟုတ်ပြီနော်အကုန်ရှိတယ်ခမားနှလုံးသားဘယ်လိုသဘောနဲ့ဆိုအကုန်ရှိတယ်အဲ့ဒီအချိန်တည်းမှာပြန်ဖော်ပြတဲ့အခါမှာခမားဘာမှပြောစရာမရှိတော့ဟုတ်ပြီနော်ခမားမတရားဘူးနော်တောင်းလို့လို့မရအောင်ဟုတ်ပြီလားဖျားသခင်ဆရာဘောတော့စုအများကြီးရပြီးတော့မှဟုတ်ပြီလားကျွန်တော်ကတော့မရဘူးကျွန်တော်အလူငယ်တွေအများကြီးထည့်ရတယ်လေတော့ပြီးတော့အဲ့လိုသွား complain လုပ်လို့ရမလားအဲ့ဒီအချိန်မှာတန်ရှင်တော်ဝိညာဉ်တော်ကပေါ်ပြတဲ့ခါမထင်ကျွန်တော်အဲ့ဒီမှာကျွန်တော်အခုစဉ်းစားရသလားတကယ်နာမည်ကြီးတဲ့တရားဟောဆရာတော်တော်များများလေမီးလောင်သွားပြီးတော့မှလေတော်တော်များများပြောတာအားလုံးပြောတာမဟုတ်ဘူးနော်တော်တော်များမီးလောင်သွားပြီးတော့မှဩဆိုပြီးတော့မှလေအဲ့ဒီမှာအဲ့ဒီနာမည်ကြီးတဲ့ဆရာကြီးရဲ့အသင်းတော်ထဲမှာလေမုတ်ဆိုးမတို့လူဟာမျိုးတွေနောက်ပြီးမှတကက်ဆင်းရဲပြီးတော့မှဆရာအခုဟိုသွားတယ်ဘုရားသခင်ကောင်းကြီးပြုပါသူ့ရဲ့လမ်းခီးစဉ်သူဟောပြောတဲ့အခါမှာအမြဲတမ်းလေငွေကြီးနဲ့မပါဝင်နိုင်ရှာဘူးဟုတ်ပြီနော်ဆုတောင်းခြင်းနဲ့ပဲလေသူကပါဝင်တဲ့လူတွေတော်တော်များများလေအဲ့ဒီအချိန်မှာသူတို့အများကြီးဆွတ်ရမယ်ကျွန်တော်အဲ့ဒီအတိုင်းပဲကျွန်တော်အခုတည်းကဝိညာဉ်မျက်စိနဲ့မြင်ကြည့်လိုက်တဲ့အခါမှာလေအဲ့ဒီတကက်အနောက်မှာမထင်မရှားနဲ့လှုပ်တဲ့သူတွေတော်တော်များများဆွတ်ရလိမ့်မယ်လို့ကျွန်တော်မြင်တယ်ဆရာသမားတွေတော်တော်များများကတော့လေလူဆိုတာကဘာကြိုက်လဲအမဲသားတော့သိမကြိုက်ဘူးအမြောက်မြောက်သားတော့ကြိုက်တယ်နော်နည်းနည်းမြောက်လာပြီဆိုရင်တဲ့ချင်တယ်ဟုတ်ပြီလားနည်းနည်းလေးတဲ့ပြီဆိုရင်ပြောချင်တာကဒါလူတဘောဒါမဲ့ဆရာတိုင်းကိုကျွန်တော်ပြောတာမဟုတ်ဘူးเนาะဆရာတိုင်းကိုကျွန်တော်ပြောတာမဟုတ်ကိုယ့်ရဲ့အသက်တောင်ကိုမချိန်တဲ့လူတွေကသိရနဲ့မချိန်တဲ့လူတွေကဒီတိုင်းလာပါသိပြီးတော့မှချိန်တဲ့လူတွေကသာရွေ့ပေါ့လေဟုတ်ပြီเนาะတကယ်အကျိုးရှိပြီလားဟုတ်ပြီเนาะတကယ်အကျိုးရှိတယ်ဆိုတော့ကိုယ့်ရဲ့အသက်တာထဲမှာနေစဉ်နဲ့အမျှဘယ်လိုလှုပ်ဆောင်တယ်လဲကျွန်တော်တို့အင်မီလီထွက်တဲ့အခါမှာဆရာကနေနဲ့ကျွန်တော်တို့နောက်ချေးဘုံနောက်ချေးဘုံသူတချင်းစတာတော့ဘယ်လိုလဲကျွန်တော်စဉ်းစားတာနောက်ချေးဘုံနောက်ချေးဘုံဟာနောက်ချေးဘုံကြီးပါတာအဲ့ဒါမျိုးပေါ့လေဆိုတော့ပြောချင်တာကဘာလဲဆိုတော့အသက်တာကဘလောက်ပဲချီးမြှောက်ခြင်းရှိပါစေကိုယ့်ရဲ့အသက်တာထဲမှာနောက်ချေးဘုံထဲက
ชี้เหมี่ยวล่ะนะว่าจั๊วเสียอาจารย์ลงว่าไม่ชี้ชี้ม้วนเสียแต่แต่เว้ยหูปะเนาะตะแกจนเราอีอัตตะมาเลยสอไอ้ดิอัตตะไม่เปี่ยวเว้ยเนี่ยตะแกอัตตะมาเสกกะลุ่ส่งได้ดูดิมันมันน่ะใส่เนี่ยไม่หูเมตตาใส่ศีลนาใส่บ้งดออด้วยลุ่ส่งได้ดูดิไอ้หลุ่ลุ่ส่งพี่แล้วมามีเนี่ยซื้อไล่ได้ไอ้ขามาชวยงวยจอกก้องนี่กะตะระผู5မျိုးพญาทခင်เปลี่ยนสินท่าเลยမနှိုးနှွမ်းမပြည့်စည်သောပန်ဥယျတရဖူကဘသူတွေရမလဲဆိုတော့တစ်ကောအခန်းကြီး9ကိုအခန်းငယ်27မှာ29ဆိုတော့အဲ့ဒါမှာအဲ့ဒီတရဖူကိုဘသူတွေရမလဲဆိုတော့ခရစ်တော်ကိုယုံကြည်လက်ခံပြီးတော့မှကယ်တင်ခြင်းစိတ်ချမှုရှိတဲ့နေ့ကနေစပြီးတော့မှလည်းချီဆောင်ခြင်းအထိသူကအသွေးအသားတောင်တတတ်မဲ့ခြင်းကိုလေရှောင်ပြီးတော့မှဟုတ်ပြီနော်အသွေးအသားတောင်တတတ်မဲ့ခြင်းကိုရှောင်ပြီးတော့မှသူကနေ့စဉ်နဲ့မျှအသက်ရှင်နေသူတွေဟုတ်ပြီနော်ဥမာအရင်တော့ဆီလီကွန်အရည်စားတောက်တယ်အခုတော့မစားမတောက်တော့ဟုတ်ပြီနော်အင်တာနက်မဟုတ်တရုတ်ဟာတွေအများကြီးအများတိုင်းကြည့်ခဲ့တယ်ဒါပေမဲ့အခုကဘယ်လဲမကြည့်တော့ရှောင်မျက်စိတက်မဲ့ချင်းနေလေဟုတ်ပြီနော်အဲ့ဒါလေးလေးရှောင်ပါးစားကလည်းရှာရိုးမရှိပြောတိုင်းဖြစ်လေရှောင်မပြောတော့ဘူးဟုတ်ပြီလားအကျိုးမဲ့တဲ့စကားတွေဒါဘုရားသခင်မကြိုက်ဘူးတနေ့စီရင်ချင်းခံရမယ်ဆိုတော့လေပြန်သိပြီးတော့မှရှောင်အသက်တာကိုနှုတ်ကပတ်တော့နဲ့တိဆောက်ပြီးတော့မှအသက်ရှင်တဲ့သူတွေကမညွန်းနှွမ်းသောပန်ဦးရေသရဖူကိုဘုရားသခင်ကချီးမြှင့်มาဖြစ်တယ်တိတ်ကွာခန်းကြီးကိုခန်းကြီး27မှာ29အဲ့ဒါကအသွေးအသားတတ်မဲ့ခြင်းကိုရှောင်တဲ့သူတွေနောက်သရဖူတကွာအသက်သရဖူဖြစ်တယ်ဓာတိအချမ်းခန်းကြီး2အခန်းငယ်30ရယ်ယာကုပ်အခန်းကြီး1အခန်းငယ်7နော်အသက်သရဖူကဓာတိ2 30ရယ်ယာကုပ်1 7အဲ့ဒါကဘယ်သူတွေလဲဆိုတော့ဆုံးစံနောက်ရှက်ခြင်းကိုသီးခံတော်သူခရစ်တော်အတွက်အသေးခံတော်သူဟုတ်ပြီနော်ဆုံးစံနောက်ရှက်ခြင်းကိုသီးခံတဲ့သူခရစ်တော်အတွက်အသေးခံတော်သူအဲ့ဒါကဘာလဲဆိုတော့တချို့ဆိုရင်ပြောင်းလဲလာတယ်ကိုယ့်ရဲ့ background မိသားစုတွေကမပြောင်းလဲသေးဘူးဟုတ်ပြီနော်ဆိုတော့အမျိုးမျိုးတိုက်ခိုက်မှုရှိလားမရှိဘူးလားအော်ဟိုတိုက်လဲဒီတိုက်လဲအော်အမျိုးမျိုးတိုက်တာဆိုအဲ့လိုတိုက်ခိုက်တဲ့အခါမှာ तू ကသီးခံပြီးတော့မှဟုတ်ပြီနော်အော်ခရစ်တော်ကြောင့်ငါခံရပါလားငါခရစ်တော်ကိုယုံကြည်လို့ဒါသူတို့ပြောတာဟုတ်ပြီနော်ငါမယုံကြည်ရင်သူတို့ပြောမလားမပြောဘူးတန်ချက်မို့ဘယ်လိုဖြစ်ငါခရစ်တော်ကိုယုံကြည်တဲ့အတွက်ကြောင့်ငါတာခံရတာငါဘာမှမဖြစ်ဘူးခံနိုင်တယ်ဟုတ်ပြီနော်ခရစ်တော်ကငါရဲ့ကယ်တင်ရှင်ငါရဲ့အရှင်သခင်ပြောသိပြီးတော့မှသူတို့ရဲ့အဲ့ဒီစုံစမ်းနောက်ရှက်မှုလေးတွေပြောတော့ကိုဖီတဲ့အထိဟုတ်ပြီနော်ရှင်းဆောင်ချင်းလာတဲ့အထိခံတဲ့သူတွေကအသက်တရဖူနောက်တနည်းပြောမယ်ဆိုရင်ဟောမင်းခရစ်တော်ယုံလားအေးယုံယုံမယ်ဆိုရင်သတ်မယ်နော်သတ်กว่าဘာမှမဖြစ်ဘူးဟုတ်ပြီနော်အဲ့လိုမျိုးခရစ်တော်အတွက်မာတူရာအသက်ရှင်တဲ့သူတွေအဲ့ဒီအသက်တရဖူကိုချီးမြှင့်มาဖြစ်တယ်နောက်ပြတော့မှဒီဘုံကြီးသောတရဖူတစ်ပေခန်းကြီးငါခန်းငယ်နေ့ကနေလေးအဲ့ဒါပြောဆိုတော့သင်းအုပ်တွေသိုးဒိန်းတွေရရှိမဲ့တရဖူဒီတရဖူကိုလောကမှာလေကြံတဲ့လူတွေရခွင့်မရှိဘူးလောကမှာသင်းအုပ်တွေလှုပ်တဲ့သင်းအုပ်သိုးထင်းလှုပ်တဲ့သူတွေပဲရခွင့်ရှိတာ။ကျန်တဲ့တရဖူ၄မျိုးကယုံကြည်သူအားလုံးတွေရခွင့်ရှိတယ်။ရသင့်ရထိုက်တယ်နော်။ရနိုင်တဲ့အခွင့်အရေးရှိတယ်။ဒီတရဖူကတော့ကျန်တဲ့ယုံကြည်သူတွေရနိုင်တဲ့အခွင့်အရေးမရှိဘူး။ဆိုတော့ဘာကြောင့်လဲဆိုတော့ तू ကသင်းအုပ်အတွက်သီးသန့်ဘုရားသခင်ကချီးမြှင့်ဖို့အတွက်ပေးထားတာ။ဆိုတော့သင်းအုပ်တိုင်းတော့မရဘူးသေချာတယ်။ဟုတ်ပြီနော်။ကျွန်တော်လည်းအခုအသင်းတော်လုပ်တဲ့အခါမှာဒီတရဖူကိုကျွန်တော်မန်းဖို့တိတ်အဆင်မပြေဘူး။မဖြစ်သလား။အသင်းသားဘယ်နှယောက်ရှိလဲဆိုတာဇယင်းတော့သိတယ်။ဒါပေမဲ့အားလုံးကိုမျက်မှန်းတော့မတန်ဘူး။ဒါတော့မှတရားမကြော်ဘူး။ဟုတ်ပြီနော်။ဆိုတော့ဒီတရဖူကိုရမယ့်သင်းအုပ်တွေကဘယ်လိုလဲဆိုတော့အဲ့ဒီသိုးတယောက်စီတိုင်းကိုသိုးကြီးရောသိုးလှရောသိုးငယ်ရောဟုတ်ပြီလား။သိုးထီးရောသိုးမတွေရောသိုးပေါက်ဆတွေရောဟုတ်ပြီနော်။သူအားလုံးကိုသူကကြည်ရှုပြုစုတာစေတနာစိတ်နဲ့ကြည်ရှုတာပြုစုတာသို့မဆိုရင်လည်းမွေးခံနေဖြစ်တဲ့အတွက်ကြောင့်သူကမလွတ်တော့ဘူးဟုတ်ပြီနော်အစာကိုရိတ်ပြီးတော့မှကျွေးတာဟုတ်ပြီနော်သူပေါက်ဆကလေးတွေကိုလည်းဟုတ်ပြီလားအပူထီမှဆိုလို့အေးထီမှဆိုလို့လေသူကဂယုဆိုင်ပြီးတော့မှအပြင်မထွက်ပင်နဲ့အစာကျွေးတာနှုတ်တိုက်ပေးတာအထိပ္ပယ်ကဘာလဲဆိုတော့အဲ့ဒီသင်းအုပ်ကပက်ဆန်ရှိတဲ့အသင်းသားအိမ်ပဲသွားတာမဟုတ်ဘူးပက်ဆန်မရှိတဲ့တကက်ဆင်းရဲနှုံချတဲ့အသင်းသားအိမ်ကိုလည်းသွားတယ်ဟုတ်ပြီနော်လူငယ်တွေနဲ့လည်းသူက
ไม่ทานอะไรเลยลุงเอ๋ยซีอีเตียฮอร์เรชิมาตุกองก็น่าท้องปีเลยเอาไปเนาะกองกองตุรุโกอาปีเลยเอาไปเนาะเซนเนสคูมาเนี่ยตัวตัวพี่โรมาเอาไปละน่าท้องเลยเสียมาเดี๋ยวจะได้ลุ้นทารามเขาบุแต่แกคลีริโอตุรุเปลือกจิ๋วกันเลยที่คลีริกาแต่แกเต้นโอยันนากามาเยจีเดปกูริพี่เดเสียมาเดี๋ยวเปลือกเต้นกันเลยเอาไปเนาะน้องเสียมาเดี๋ยวเลยมีเตียงขอพี่โรมาเนี่ยแกที่คลีริเมนูเล็ดเทมันชิโดนะแต่กองซงผิวผิวลุยอะไรปงตุ้นลุยอะไรเอจวีพี่เดเมนูเป็นลุปงตุ้นเดเลยซาเดะกิจูไซมูดีอ่ะเพ่เพ่กันเนี่ยพี่โรมาบ่เนาะชีพี่โรมากิจูไซเดทิ้งโอ้โหเดเข้าไปเนาะแต่แกสีดนะสีปัวมาอ่ะชีพี่พี่โรมากิจูไซเดทิ้งโอ้เดสวัสดีเนี่ยตัวมีอาจารย์ปีเดขมาทิ้งโอ้ขึ้นมาสิ่งเลยโอ้มีมาพี่มาลับปุ่นเนี่ยนาเกนเนี่ยสิ่งตัวฉันเนี่ยทิ้งโอ้ไม่ชีเข้าไปเนาะยังกูมาโรมันเดลีมาโรเข้าไปละโฮเป็นสัมปอเรมิจินาโรเข้าไปละตอมจีโรเอ๊ะทำไมจะรอไปเลยเช็คการเช่นเดียวกันเดบูจีเอ๊ะทำไมถึงอยู่ในรอมยาวสิชะเนาะแต่ตุยมุติตุยเทเรมากระเดกาสิ่งเดียวละมาเปลี่ยวเข้าไปเนาะดินยาเรียสิ่งเปลี่ยวหุ่นยาสิ่งเปลี่ยวดีจะไม่เส้นโอกาตัวเอริยาไม่ช่วยบุตุชีเดนเนียมาเข้าไปเนาะพยาปูเดเนียมาตุตะแกเสกาเดเทนโอดีบงจีดอตรภูยามาဖြစ်တယ်ဖြောင်းမချင်းတရဖူနှစ်တိအခန်းကြီး၄အခန်းငယ်၈အဲ့ဒီတရဖူကိုတော့ဘယ်သူရမလဲဆိုတော့ခရစ်တော်ရဲ့ပြန်လဲကြွလာခြင်းကိုမျော်လင့်ပြီးတော့မှအသက်တာပြင်ဆင်တဲ့သူတွေဟုတ်ပြီနော်ခရစ်တော်ရဲ့ပြန်လဲကြွလာခြင်းကိုမျော်လင့်ပြီးတော့မှအသက်တာပြင်ဆင်တဲ့သူတွေအဲ့ဒီသူတွေကဖြောင်းမချင်းတရဖူပြင်ဆင်တယ်ဆိုတာကနော်ခရစ်တော်ကိုတော့မျောတယ်အသက်တာဘာမပြင်ဘူးဟုတ်ပြီနော်အဲ့ဒါမရဘူးခရစ်တော်ကိုမျောတယ်အသက်တာတမဘာပြင်စရာရှိလဲဘာပြင်စရာရှိလဲတဖြည်းဖြည်းပြင်ဆင်ပြီးတော့မှအသက်နှုတ်ကပတ်တော်နဲ့ပြင်ဆင်ပြီးတော့အသက်ရှင်တဲ့သူတွေဖြောင်းမချင်းတရဖူရမယ်ဝမ်းမြောက်ချင်းတရဖူတိတဲ့ခင်းချင်းနှစ်ခင်းငယ်ဆက်ကူကနေပြီးတော့မှ20အဲ့ဒါတွေဘယ်သူရမလဲဆိုတော့အေးဝံဂလိတရားကိုဟောပြောတဲ့သူတွေအေးဝံဂလိတရားဟောပြောခြင်းထဲမှာဆုတောင်းပေးတဲ့သူတွေအင်္ဂလိပ်တရားဟောပြောခြင်းအတွေ့ငွေကြီးကြီးနဲ့ပတ်ဝန်းတဲ့သူတွေအင်္ဂလိပ်တရားဟောပြောခြင်းအတွေ့အင်ဒိုက်အားဒိုက်အားအင်နဲ့ပတ်ဝန်းတဲ့သူတွေကဒီဝမ်းမြောက်ခြင်းတရဖူရရှိမှာဖြစ်တယ်အခုတော့လည်းပြောပြပြီနော်စီမီစီကန်ဟုတ်ပြီနော်အင်ဒိုက်အားဒိုက်ပတ်ဝန်းတိုင်းရမှာတော့မဟုတ်ဘူးမေတ္တာစေတနာအပေါ်မှာအခြေမခံရင်လေအလူငွေပေးတိုင်းလည်းရမှာတော့မဟုတ်ဘူးမေတ္တာစေတနာအပေါ်မှာအခြေမခံရင်ဟုတ်ပြီနော်တကက်စေနာမြတ်တာအပေါ်မှာပါဝင်တဲ့သူတွေအင်ဝီလီလုပ်ငန်းမှာအခုဆိုရင် GBC ကကျွန်တော်တို့ဟုတ်ပြီနော်အင်ဝီလီလုပ်တယ်ဆိုတော့အဲ့ဒီအင်ဝီလီလုပ်တဲ့အခါမှာဝေချင်အဖြစ်ပါဝင်ကြတယ်စေတနာစိတ်နော်စေတနာစိတ်ဘုရားသခင်သိတယ်ခင်ဗျားဘယ်လောက်ထဲ့လဲဆိုတာဘုရားသခင်သိပြီးသားစေတနာစိတ်ဘယ်လောက်ထဲ့လဲဆိုတာစေတနာစိတ်နဲ့ခင်ဗျားမပါဝင်နိုင်ဘူးမပေးနိုင်ဘူးဒါပေမဲ့ခင်ဗျားဆုတောင်းခြင်းအဖြစ်ပါဝင်ပေးတာဟုတ်ပြီနော်ဆိုတော့အဲ့လိုမျိုးဆုတောင်းခြင်းအဖြစ်ပါဝင်ပေးခြင်းအဲ့ဒီအတွက်ဒီတရဖူကိုဘုရားသခင်ကချီးမြှင့်ဖို့ရှိပါတယ်။ဟုတ်ပြီနော်။ဒါကဘာလဲဆိုတော့ကောင်းကင်နိုင်ငံမှာလေအဲ့ဒါမှကြည့်လိုက်။ချီဆောင်ချင်းပြီးတာနဲ့ဘယ်လိုပဲဖြစ်မလဲဆိုတော့လက်ခုပ်တစ်ဖြောင်းဖြောင်းနဲ့ဟုတ်ပြီလား။ကဲဆရာဘောက်အလဲဆိုပြီးတော့မှမီးနဲ့ဆင့်လာတဲ့အခါမှာကဲ तू ကဒီတရဖူဘုရားသခင်ပြီးဖို့ထိုက်တန်တယ်ဆိုပြီးတော့ဆုနာယူတဲ့အခါမှာ JBC အသင်းသူအသင်းသားတွေယုံကြည်သူတွေအားလုံးဘာလုပ်မလဲ။ဖြောင်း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 တီးကြည့်ပါဦးဘယ်လိုတီးမလဲ။အဲ့ဒီအပံမျိုးတော့ဆရာပေါ့နော်ကျွန်တော်ထင်းတယ်အဲ့ဒါထက်ပို့တော့မှဆူညံဦးမယ်နော်ကောင်းကင်ကမှာအများကြီးလေဆိုတော့အဲ့ဒီလူမျိုးနဲ့ဂုံယူဝင့်ကြွားစွာနဲ့တွားပြီးတော့မှတရဖူခံယူမှာဖြစ်တယ်တချို့ကျတော့ဒီလိုဖြစ်မယ်လူများအလက်မှလည်းလက်ခုပ်တီးကိုယ်အလက်မှလည်းဩဆိုပြီးတော့လေဆက်တီးရှိမယ်လို့ကျွန်တော်ထင်းတယ်နော်တော်တော်များများခရိယံအသက်တာကိုကြည့်တဲ့အခါမှာလေလူများအတွက်ပဲတီးပေးတာလေကိုယ်အသက်တာတော့ကြိုက်သလိုနဲ့ဟုတ်ပြီလားဒိုးနေတာဟိုတရားလန်းလွယ်လွယ်ပြီးတော့လေတွားနေတာပြောချင်တာပါလဲဆိုတော့တကယ်အခုခမားအသက်ရှင်ပြီးတော့ချီဆောင်ခြင်းမလာခင်မှာဒီအတွက်ခမားကောင်းကင်ဘန္တာစုဆောင်းဆိုအဲ့ဒါဖြစ်တယ်အဲ့ဒီအတွက်ဒီနေ့ကျွန်တော်တို့အသက်ရှင်နေတာဖြစ်တယ်ကျွန်တော်တို့အဲ့ဒီမှာဝမ်းမြောက်ဝမ်းသာစွာနဲ့စုပေးပွဲပြီးတဲ့အချိန်မှာသောသင်ရဲ့မင်္ဂလာဆောင်ပွဲတဲ့ဗျာဒိ29ငယ်ခွန်းနဲ့ရှင်ခရစ်တော်နဲ့ယုံကြည်သူနဲ့အဲ့ဒီမှာပြန်ပြီးတော့မှသောသင်ရဲ့မင်္ဂလာဆောင်ပွဲဆိုတဲ့အတိတ်ပဲကပါလဲဆိုတော့မင်္ဂလာဆောင်ပွဲဆိုတာက
ลูเนียวลูว่ามะเควมะขวาทอบเนี่ยทาวระอัตตุชีดอเมสุเรจเวเจอะกูเฉยมาคริสต์ตอกูจนเราก็ยงจิชินเนี่ยเป็นမျိုးพี่โดมาหอบพี่เนาะเยชูเยชูหอบล่ะเยชูอาภิอ่อนเมเนี่ยโททะคินะนามาดาเนี่ยเป็นเราก็ชีมวนพี่โดมาเลยโหเปิ้ลขอมเลยยงจิชินเนี่ยเป็นမျိုးพี่โดมาชีมวนเนี่ยဒါပေမဲ့အဲ့ဒီအချိန်ကျရင်လေမင်္ဂလာဆောင်ပွဲမှာပြီးတဲ့အခါမှာကျတော့ခရစ်တော်နဲ့ကျွန်တော်တို့လုံးဝဒီလို face to face တွေ့တော့မယ်ဟုတ်ပြီနော်လုံးဝထာဝရမခွဲတော့ဘူးတသက်လုံးပြန်နေတော့မယ်အဲ့ဒီမှာတစ်ခုရှိတယ်အဲ့ဒီမင်္ဂလာဆောင်ပွဲကလောကမင်္ဂလာဆောင်ပွဲအသွေးအသားပေါင်းသင်းဆက်ဆံခြင်းတော့လုံးဝမရှိဘူးဟုတ်ပြီနော်အသွေးအသားပေါင်းသင်းဆက်ဆံခြင်းတော့လုံးဝမဟုတ်ဘဲနဲ့ဝိညာဉ်ရေးရမှာထာဝရအတူတူပြန်နေတော့မယ်ဆိုတာကိုပေါ်ပြတဲ့မင်္ဂလာဆောင်ပွဲဖြစ်တယ်ဟုတ်ပြီနော်So any mingla song we pide kha ma khristor ne yongji tu de ka khristor ka any chi ma bayin daga ro ye bayin thakin daga ro ye thakin phaya daga ro ye phaya ho bi no any ane ne myin phyu we si bi lo ma yongji tu de ne jwa la ho bi no jwa la bi lo ma tan lwin taw mwa a chi cha so an ane ne ta kha le ju bi lo ma pyo thai yaung no တန်လွင်တောင်မှာအခြေချမယ်တန်လွင်တောင်ရဲ့အရှိနဲ့အနောက်ကိုတက်တဲ့ခြေချမယ်တန်လွင်တောင်တောင်ဘက်နဲ့မြောက်ဘက်ကိုတောင်နှချမ်းရွေ့သွားမယ်ဟုတ်ပြီနော်ဆိုတော့အခုအဲ့ဒီတန်လွင်တောင်ကိုလေ့လာတဲ့ဒီဘူမိဗေဒအဖွဲ့တွေပြောတဲ့အချက်အရာပေါ့နော်တန်လွင်တောင်ကကပ္ပာရဲ့အလယ်ဘူမှာရှိတယ်ကပ္ပာရဲ့အလယ်ဘူမှာရှိတဲ့အတွက်ကြောင့်တဲ့အဲ့ဒီနေရာမှာကပ္ပာလက်ခရီးသည်တွေတော်လေးလာပြီးဘို့အတွက်အဲ့မှာသူတို့ဟိုတယ်ကြီးကြီးဆောက်ဖို့ပေါ့နော်တဲဖို့ခိုးဖို့ဆောက်ဖို့အဲ့မှာသူတို့ငလျင်ကျောကိုကြည့်လိုက်တဲ့အခါမှာတဲ့တန်လွင်တောင်မှာတဲ့အရှိနဲ့အနောက်တက်တက်မှာငလျင်ကျောအကြီးကြီးတချို့ရှိတယ်တဲ့အဲ့ဒီငလျင်ကျောကြီးကတဲ့အချိန်မရွေးရွေ့သွားနိုင်တယ်တဲ့ပြန့်ရွေ့နိုင်တယ်ပေါ့နော်ပြန့်ရွေ့နိုင်တဲ့အတွက်ကြောင့်သူကအဆောက်အဦကြီးဆောက်လို့မရမဆောက်နိုင်ဘူးတချို့နေရာတွေတဲ့အဲ့ဒီတန်လွင်တောင်ရဲ့အဲ့ဒီငလျင်ကျောကြီးကတချို့နေရာတွေတောင်မှာဧည့်နေပြီတဲ့ဟုတ်ပြီနော်ဆိုတော့သင်မဲ့သင်လွင်တောင်ဝိညာဉ်မရှိတဲ့သင်လွင်တောင်ကခရစ်တော်ကြွလာဖို့အတွက်သူ့ရဲ့ကြောကိုပဲဖြစ်နေပြီလေအရှင်သင်ကိုတော့နင်းတော့ဟုတ်ပြီနော်အရှင်သင်ပြင်ဆင်ထားတယ်ဝိညာဉ်ရှိတဲ့ခမည်းနဲ့ကျွန်တော်နဲ့အသွေးတော်နဲ့ယူဝေထားတဲ့သင်လွင်တောင်ကအသွေးတော်နဲ့ယူဝေလားမယူဝေဘူးနော်ခရစ်တော်သူ့အတွက်အသေးခံတာမပါဘူးသင်လွင်တောင်နော်ခရစ်တော်အသေးခံတာခမည်းနဲ့ကျွန်တော်နဲ့ကျွန်တော်ကိုသေချာယူဝေထားတာတံပိုးရှိရှိနဲ့မင်းစည်းစိမ်ရှိတော်ရဲ့ဘရဟိနမျိုးနဲ့တံပိုးထားတာဒီဝိညာဉ်ရှိတဲ့တံပိုးရှိတဲ့ခမည်းနဲ့ကျွန်တော်သံလွင်တောင်တော့ကိုယ့်ရဲ့သက်တောင်ပြင်ဆင်နေပြီလားကိုယ့်အကိုပြန်ပြီးတော့မပြောနဲ့ဟုတ်ပြီနော်ဆိုတော့သံလွင်တောင်ကပြင်ဆင်နေကျွန်တော်ရဲ့သက်တောင်ဘယ်လောက်ပြင်ဆင်နေလဲ तू ကဘယ်အချိန်လာမလဲဆိုတော့ပြောလို့မရဘူးဒါမဲ့ तू ပြင်ဆင်နေတယ်သံလွင်တောင်ခမည်းနဲ့ကျွန်တော်လည်းဘာပြင်ဆင်ပြီလဲကယ်တင်ခြင်းစိတ်ချမှုရှိပြီလားနံပါတ်1ဟုတ်ပြီရှိပါတယ်ဒီအတွက်ခမ ्या ဆုလာဘလောက်ပြင်ဆင်တယ်ခမ ्या ကျွန်တော်တရားဟောဆရာမဟုတ်ခမ ्या အလုပ်လုပ်တယ်ခမ ्या ရတဲ့ငွေတွေကဘလောက်ဘယ်နှဖို့တာသနာလုပ်ငန်းထဲမှာဒီပန်းတော်ခမ ्या ဆုတယ်ဟုတ်ပြီနော်ခမ ्या အလုပ်မလုပ်ဘူးငါလည်းငွေမရှိဘူးမှန်တယ်တနေ့မှဘယ်နှနာကြီးလောက်ခမ ्या တကယ့်တာသနာလုပ်ငန်းအတွက်ခမ ्या ဒူးထောက်ဆုတောင်းတယ်ငွေမရှိတဲ့သူကဆုတောင်းလို့ရလားမရဘူးလားဆုမတောင်းတတ်တဲ့သူရှိလားရှိကလို့ရှိမရှိကလို့ရှိကလို့ရှိသင်ပေးမလို့ပြောတာပါဟုတ်ပြီနော်ဆိုတော့အလုံးတောက်တက်တယ်ဘုရားသခင်အမှုတော်အတွက်တောင်းလို့ရတယ်ဆိုတော့အဲ့ဒီအတွက်ဘလောင်းဆုထားပြီလဲကျွန်တော်ရဲ့အထာပြင်ဆင်ဖို့အရေးကြီးတယ်ကဲပြီကျွန်တော်အောက်ဘက်ပြန်ဆင်းရအောင်ဟုတ်ပြီနော်ယုံကြည်သူတွေတကယ်ထာဝရဝမ်းမြောက်ခြင်းနဲ့ကွာတွေ့ပြီးတော့မှခရစ်နဲ့ပြန်ဆင်းလာမယ်တကယ် glorify body နဲ့ပြန်ဆင်းလာမယ်ကဲပြီအဲ့ဒီမှာကြီးဆုံးချင်းပြီးတဲ့အခါမှာကဗာကြီးမှလုံးဝတကယ်ငိုကြွေးခြင်းဝမ်းနေခြင်းဒုက္ခပြဒနာအခက်အခဲယေရမိအခန်းကြီး30အခန်းငယ်9ထဲမှာပါတွေ့ရလဲဆိုတော့ယာကုပ်အမျိုး၌အမှုရောက်သောနေ့လို့ခေါ်တယ်ဟုတ်ပြီနော်ဆိုတော့အဲ့ဒီမှာသခင်ယေရှုခရစ်ပြောထားတာကပာဥမစ၍ယခုထိတိုင်အောင်မဖြစ်စဖူးနောင်၌လည်းမဖြစ်လက်တန့်သောကြီးစွာသောဒုက္ခထိုနေ့ရမှာဖြစ်မယ်ဆိုတော့အဲ့ဒီဒုက္ခခုနှစ်နှစ်ဖြစ်တဲ့အခါမှာဘုရားသခင်ဘက်ကဗာလုပ်မလဲဆိုတော့တစိတ်ခုနှစ်ချက်တပိုးခုနှစ်လုံးဖလားခုနှစ်လုံးနဲ့စီရင်ခြင်းတွေကိုသူကပြုမှဖြစ်တယ်ဟုတ်ပြီနော်အဲ့ဒီစီရင်ခြင်းတွေဘုရားသခင်ဘက်ကကောင်းကင်ကနေပြီးတော့မှပြုမယ်အောက်မှာကဘသူတွေကလုပ်မလဲဆိုတော့အန်တီခရစ်နဲ့မိဆာပရောဖက်က
လူတွေကိုညှင်းဆဲနှိပ်စက်နိုင်တဲ့နီလန်တစ်ခုနဲ့သူကလုံမှာဖြစ်တယ်။အဲ့ဒီ antichrist ကအဲ့ဒီအချိန်မှာပေါ်လာတဲ့အခါမှာသူကဗာလဲသူရဲ့တစိတ်က666ရှိတယ်။ကြားဘူးလား666 63လုံးကြားဘူးတယ်နော်။ကျွန်တော်ခရစ်ယာန်တွေတချို့မကြားဘူးဆရာကွေ666ဆိုတာဗာလဲတဲ့အဲ့ဒါကျမ်းစာထဲပြရတယ်နော်။ဘယ်မှာလဲ။ဗျာဒီကျမ်းခန်းကြီး73အခန်းငယ်16 78နော်အဲ့ဒီမှာဗာဖြစ်မလဲဆိုတော့ဗျာဒီကျမ်းခန်းကြီး73အခန်းငယ်16 78ထဲမှာဆိုရင်ကျမ်းစာမှာဘယ်လိုပြောတာဆိုတော့လူလို့ရောမလို့ရောတထေးရောဆင်းရဲသားရောကျွန့်ရောသခင်ရောအာလူပေါင်းစုံတဲ့အဲ့ဒီလူပေါင်းစုံကတဲ့အဲ့ဒီ666ဆိုတဲ့တစ်စိတ်ကိုနဖူးနဲ့လက်ရလက်မှာမခံဘူးဆိုရင်တဲ့ဝယ်စားလို့မရဘူးရောင်းလို့လည်းမရအောင်ဆိုတော့တကပါလုံးကိုအဲ့ဒါနဲ့666နဲ့အန်တီခရစ်ကထိန်းချုပ်ထားပြီးတော့မှအဲ့ဒီဒစိတ်ရှိတဲ့သူမှသာလေရောင်းဝယ်လို့ရမယ်စားတော့လို့အဆင်ပြေမယ်ငွေရှိတယ်မရဘူးအဲ့ဒီဒစိတ်ရှိကိုအဲ့ဒီဒစိတ်နဲ့သွားဝယ်ရတယ်နော်အဲ့ဒါမှဝယ်လို့ရတာဖြစ်တယ်ဆိုအဲ့ဒါနဲ့သူကထိန်းချုပ်မှာဒါပေမဲ့ပြဿနာကဘာလဲဆိုတော့အဲ့ဒီ666ဒစိတ်ခပြီးဆိုရင်တော့လေသာယရဲ့ဒစိတ်ဖြစ်တယ်သာယဆိုတာအန်တီခရစ်ရဲ့ဒစိတ်ဖြစ်တယ်အန်တီခရစ်ရဲ့ဒစိတ်ဖြစ်တဲ့အတွက်ကြောင့်ထာဝရငရဲကိုတော့သွားရမယ်ဟုတ်ပြီနော်ထာဝရငရဲကိုတော့သွားရမယ်။အဲ့ဒီဒစိခါပြီးပြန်ဖြဲလို့လည်းမရဘူး။ဟုတ်ပြီနော်။ဆိုတော့အဲ့ဒါကဘာလဲဆိုတော့မြေကြီးမှာအန်တီခရစ်ကအဲ့လိုမျိုးညင်ဆဲမှုတွေလုပ်မယ်။ကောင်းကင်ကလည်းဘုရားသခင်ကပထမဒစိခုနှစ်ချက်ဆိုတော့အဲ့ဒီဒစိခုနှစ်ချက်ပထမဒစိဖြွင့်လိုက်တဲ့အခါမှာမြင်းဖြူအန်တီခရစ်ကမြင်းဖြူစီးမယ်။ငိန်ချင်းကြီးအတုကိုပေါ်ပြတာဖြစ်တယ်။ဆိုတော့အစ္စရေလလူမျိုးတွေနဲ့ငိန်ချင်းစာချုပ်ချုပ်ဆိုမယ်။ဆိုတော့အဲ့တော့ကျွန်တော်အချိန်မရတော့ကျွန်တော်လည်းကြော်သွားမယ်နော်။ရလို့လေဘယ်လိုပဲဖြစ်ရင်နောက်မှပြန်ပြီးတော့မှမနေရအောင်เนาะဆိုတော့နောက်တစ်ချက်တစိတ်ဖွင့်တဲ့ခါမြင်းနီအဲ့ဒါမှစစ်ပွဲဖြစ်လာမယ်ဗျာဒိချံခန်းကြီး6ငွေ1နိဗျာဒိချံခန်းကြီး6ငွေ3လေးနောက်တစိတ်တစ်ချက်ဖွင့်တဲ့ခါမြင်းနဲ့အဲ့ဒါမှကျွန်တော်ငတ်မွချင်းနေဖြစ်လာမယ်နောက်တစိတ်ဖွင့်တဲ့ခါမှမြင်းမွဲသေချင်းနေဖြစ်လာတော့မယ်ဗျာဒိချံခန်းကြီး6ခန်းငယ်9ရနေပြီးတော့မှ8နောက်ဗျာဒိချံတစ်ချက်ဖွင့်လိုက်တဲ့အခါမှကျတော့ဗျာဒိ6 9ကနေ17မှဆိုရင်မာတုရရဲ့ဝိညာဉ်အဲ့ဒီအချိန်မှာခရစ်တော်အတွက်အသေးခံမဲ့သူရှိတယ်။ဟုတ်ပြီနော်။ကျွန်တော်ဒီအကြောင်းအရာဘာကြောင့်ပြောလဲဆိုတော့တချို့ကလည်းကယ်တင်ခြင်းအကြောင်းကိုကောင်းကောင်းပြောတယ်။ဟုတ်ပြီနော်။သူတို့ကသိတယ်လို့လို့ဘာလို့လို့နဲ့အေးအေးဆေးဆေးနေတယ်။ဟုတ်ပြီနော်။ခရစ်တော်ကိုဒုထောက်ဝန်ခံဖို့အတွက်ခေါင်းကမာတယ်။ဟုတ်ပြီနော်။နှလုံးလည်းမာတယ်။ဒူးမထောက်ဘူး။ဟုတ်နော်။ဒါပေမဲ့သီးသီးချာချာတော့နားထောင်တယ်။ကောင်းကောင်းတော့နားထောင်တယ်။အဲ့ချီဆောင်ချင်းမှသူတို့မပါတဲ့အခါမှာလေဆရာကွယ်ပြောခဲ့တာကောင်းကောင်းသတိရပြီးတော့လေအဲအဲ့ဒီအချိန်မှာအန်တီခရစ်ကလာမယ်ဟောမင်းချောချောတစိခါမလဲမခောက်ခိုင်ငရေနဲ့ထာဝရငရေသွားတော့မှသိတဲ့တကြောင်ကဲမခိုင်မင်းလေပဲဖြတ်နေအေးဖြတ်ကွာဟုတ်ပြီနော်ကျွန်တော်ထင်တယ်ဓာတ်ထက်ထက်နဲ့ဖြတ်မလားဟိုဓာတ်ခတ်တုံတုံနဲ့ဖြတ်မလားတော့မသိဘူးဟုတ်ပြီနော်ဟမ်အဲ3လေးချက်ပြတ်ချင်းလဲပြတ်မှာပေါ့နော်မပြတ်ချင်းလဲမပြတ်ဘူးပေါ့နော်ဆိုတော့သူဘာဓာတ်သုံးမလဲတော့မသိဘူးဟုတ်ပြီနော်တကယ်လို့ဓာတ်ထည့်ရတော့သိပြဿနာမရှိတချက်နဲ့ truck နဲ့ဆိုပြီးပြီးဒါပြဿနာမရှိဓာတ်သိမထည့်တဲ့ဟာတချက်ခုတ်ဟုတ်ပြီလားနောက်တစ်ချက်အဲ့ဒါဆိုရင်တော့ဒါတော့ကြည်စင်းစားပေါ့ဗျာဒါပေမဲ့ဘယ်လိုပဲဖြစ်ဖြစ်အဲ့ဒီအချိန်မှာတော့တကယ်ပဲအခုနောက်တော့ခရစ်တော်အတွက်အသေးခံမဲ့သူရှိတယ်နှုတ်ကပတ်တော်ကြောင့်ခရစ်တော်ရဲ့အဲတရားကြောင့်အဲ့ဒါမှအသေးခံပြီးတော့မှတကယ်မတူရဖြစ်သွားမဲ့သူတွေရှိတယ်နောက်ပြီးတော့မှဒစိတစ်ချက်ဖွင့်တဲ့ခါမှာငလျင်အကြီးကြီးလုံမယ်ဗျာဒိ6ဆက်နေမှာဆက်လေအဲ့ဒီအချိန်မှာဂျာကာလာတစ်ခုရှိမယ်ဗျာဒိခွန်လေးကနေရှင်းတသိန်း4400အဲ့ဒီတသိန်း4400ကဣသရီလလူမျိုးရဲ့ဆက်နေမျိုးတစ်မျိုးမှာ12000ဆက်နေမျိုးဆိုတော့တသိန်း4400ဘုရားသခင်ကသူတို့ကိုဒစိခါထားမယ်အဲ့ဒီတသိန်း4400ဣသရီဆက်နေမျိုးတစ်မျိုး12000ဆက်နေမျိုးဆိုတော့တသိန်း4400အဲ့ဒီဒစိခါပြီးတော့မှသူတို့ဘာလုပ်မလဲဆိုတော့နိုင်ငံရုံးနဲ့ရှင်းတဲ့အင်္ဂလိပ်တရားကိုအဲ့ဒီအချိန်မှာဗေဒင်ကြီးကာလာမှာဟောမယ်ဟုတ်ပြီနော်ဆိုတော့အဲ့မှာဘုရားသခင်ကကြည်ကျေးဇူးတော်ကြောင့်ကယ်တင်ခြင်းကိုမယုံတဲ့သူတွေစီရင်ပါဘီးဆိုတာတောင်းမှသူတို့အတွက်ချန့်လေးအင်္ဂလိပ်တရားဟောမဲ့သူတွေလည်းဇေလွတ်ပေးတယ်နော်ဘယ်လောက်ကောင်းမြလဲအဲ့ဒီကောင်းမြတဲ့ဘုရားသခင်ကိုလက်ခုပ်တီးချီးမွမ်းရအောင်ကျွန်တော်တို့ဘေးရန်ကြီးကာလတသိန်းလေးသောလေးတော်တရားဟောမယ်အဲ့ဒီအချိန်မှာတသိန်းလေးတော့လေးတော့တရားဟောတဲ့အခါမှာရေတိုက်တဲ့သူတွေဟဲ့နော်ထမင်းကျွေးတဲ့သူတွေ
အဝတ်ပေးတဲ့သူတွေဒုက္ခရောက်တဲ့အခါမှာကူညီတဲ့သူတွေကိုဟုတ်ပြီနော်အဲ့ဒီသူတွေကိုခရစ်တော်ကငါညီတို့တွင်အငယ်ဆုံးသောသူတယောက်ကိုပြုစုသောသူလို့ပြောပြီးတော့မှတနေ့ကျရင်သိုးနဲ့စိတ်ခွဲတဲ့အခါမှာသူ့ကိုသိုးထဲမှာထည့်လိုက်ဟုတ်ပြီနော်အဲ့ဒါမှတသိန်းလေးသောင်းလေးတော့ကိုမပြုစုတဲ့သူတွေလက်မခံတဲ့သူတွေကတော့စိတ်ဘက်ကိုငရဲသွားတော့တယ်ဟုတ်ပြီနော်တသိန်းလေးသောင်းလေးတောင်ကိုပြည့်စုံတဲ့သူကတော့ဘေးဒဏ်ကြီးကိုကြော်ပြီးတော့မှသူကသိုးထဲကိုရောက်သွားမှဖြစ်တယ်။ဟုတ်ပြီနော်။ကဲပြီးတဲ့အခါမှာနောက်ဆုံးဒစိတ်တစ်ခုဖွင့်လိုက်တဲ့အခါမှာတိတ်ဆိတ်သွားပြီ။ရှေ့အငယ်တင်းကနေငါဘာကြောက်လဲသလား။နောက်ထတပိုးခုနှစ်လုံးလိုက်ဒုက္ခဆင်းရဲခြင်းနဲ့အများကြီးလာအောင်မယ်ဆိုတော့ဘာမှမပြောတော့ဘူး။ပြောစရာဘာမှမရှိတော့ဘူး။ကောင်းကင်ဘုံမှာလုံးဝတိတ်ဆိတ်မှုတွေဖြစ်သွားပြီ။အဲ့ဒါနဲ့နောက်တဘိုးတလုံးမှုတ်လိုက်တဲ့အခါမိုးသီးနဲ့မီးသွေးရှေ့အငယ်6နဲ့9လောကကြီးကပိုင်ကြီးကိုချလိုက်မယ်နောက်တလုံးတဘိုးမှုတ်လိုက်တဲ့အခါမီးလောင်သောသားကောင်ကြီးချလိုက်မယ်နောက်တဘိုးတလုံးမှုတ်လိုက်တဲ့အခါမှာဒေါနာရွှဲ့ဆိုတဲ့ကြည်ကြီးကြမယ်ရေခါမယ်လူတွေသေးမယ်နောက်တဘိုးတလုံးမှုတ်လိုက်တဲ့အခါမှာနေလာကြည်တွေကြမယ်အလင်းတွေသုံးစုတစုရော့သွားမယ်နောက်တဘိုးမှုတ်လိုက်တဲ့အခါမှာကြိုင်းကောင်လူကိုထိုးတဲ့ဝေဒနာဟုတ်ပြီနော်ကင်းမီကောင်လူကိုထိုးတဲ့ဝေဒနာအဲ့ဒါမှာကျွန်တော်တို့ကြည့်လိုက်ပြာတိကြံခန်းကြီး9အခန်းငယ်5အခန်းငယ်6အဲ့ဒါမှာဘာဖြစ်မလဲဆိုတော့အဲ့ဒီအတော်အတွင်း9လမှာလေ9လကလူတွေကသေခြင်းကိုရှာမယ်ဒါမဲ့ရှာလို့မတွေ့တော့ကင်းမီကောင်တစ်ချက်ထိုးတယ်နာတယ်ဟုတ်ပြီနော်အနံမပြောက်သေးဘူးနောက်တစ်ချက်ပြန်ဆော့တယ်ဟုတ်ပြီနော်အဲ့လိုမျိုးထိုးတဲ့ခါလူပြသေးချင်တယ်ဒုက္ခအကြီးအကျယ်ရောက်ဆိုသေးချင်တယ်ငလုံးတက်တက်ကိုဟုတ်ပြီလားလန်နဲ့ထိုးချလိုက်တယ်ဒါနဲ့ကန့်လန့်ကန့်လန့်ကြီးဖြစ်ပြီးတော့မှလည်းငါးလအတွင်းမသေးဘူးအစ်စီပဲဟုတ်ပြီလားနာနာလေးနဲ့ငါးလအတွင်းဘတော်မှမသေးဘူးကင်းမကောက်ထိုးရလဲအနာဟုတ်ပြီလားကိုကိုကိုစီရင်ဆုံးဖြတ်တာလည်းမသေးဘူးအဲ့ဒါအဲ့ဒီအနာငါးလပလုံးလူတွေကသေချင်းကိုရှာမယ်တဲ့သို့တော်လည်းသေခြင်းကသူတို့ထံမှထွက်ပြေးသွားလိမ့်မယ်တဲ့ဗျာဒိတ်ချမ်းခင်ကြီး9အခန်းငယ်5 6ဟုတ်တယ်နော်ဆိုတော့အဲ့ဒါမှကျွန်တော်တို့ကြည့်တဲ့အခါမှာတကက်ဒုက္ခအကြီးကြီးဟုတ်တယ်နောက်တဘိုးတလုံးပြန်မှုတဲ့အခါမှာမျက်စိသူရဲ့ကောင်းတည်းတဲ့အဲ့ဒါမှထွက်လာပြီးတော့မှတဲ့တကယ်ပဲစစ်တိုက်ဖို့အတွက်သူတို့ပြင်ဆင်မယ်နောက်တဘိုးတလုံးထမ်းမှုလဲတဘိုးတလုံးမမှုခင်မှာဒီမှာကြည့်ဂျာကာလပြန်ပေါ်လာတယ်သက်သေခံနှစ်ပါးကြည့်လိုက်နော်ပထမတစိတ်ခုနှစ်ချက်နောက်ဆုံးတစိမတိုင်ခင်မှာဂျာကာလာတသိန်းလေးသုံးလေးတော့အင်္ဂလိပ်တရားဟောတယ်။နောက်တဘိုးခုနှစ်လုံးရဲ့နောက်ဆုံးတလုံးမမုတ်ခင်လေးမှာဆိုရင်ဂျာကာလာတက်တိခဏပါကလည်းအင်္ဂလိပ်တရားဟောမှာ။သူလည်းနှစ်မိလက်ခဏလုပ်ပြီးတော့မှအင်္ဂလိပ်တရားဟောမယ်။အဲ့ဒီအချိန်မှာလူတွေဘယ်လိုပဲဖြစ်ဖြစ်ယုံကြည်လက်ခံလာဖို့အတွက်လည်းတော်တော်များများရှိနိုင်တယ်။ဟုတ်ပြီနော်။ဆိုင်ဒီတက်တိခဏပါတချို့ကတော့အေလိယနဲ့အေနောက်လို့ပြောတယ်တချို့ကတော့အေလိယနဲ့မောရှေလို့ပြောတယ်ဒါပေမဲ့ကျမ်းစာမှာတိတိကျကျဘယ်သူလဲလို့မပြောထားဘူးဟုတ်ပြီနော်ဆိုတော့အဲ့ဒီသက်တိခဏပန်းလာမယ်ပြီးတဲ့အခါမှာနောက်ဆုံးတပိုးမုတ်လိုက်တဲ့အခါမိုးသီးကျပြီးတော့မှဒီမှာတကယ်ပဲလူတွေမိုးသီးတန်ကြောင့်အများကြီးသေချင်ပြည့်စည်မယ်ဆိုတော့အဲ့ဒါကပထမ3နှစ်ခွဲပြီးသွားပြီဖြစ်တယ်ဆိုတော့အဲ့ဒီအချိန်မှာဘာဖြစ်မလဲဆိုတော့3နှစ်ခွဲအလယ်လောက်ရောက်တဲ့အခါမှာကောင်းကင်ဘုံမှာကောင်းကင်တမန်မင်းနဲ့စာရမဏတ်အဲချင်းမွေဟောင်းနဂါလို့ခေါ်တယ်နော်အဲ့ဒါမှသူတို့အဲဒုတိယကောင်းကင်မှာသူတို့စစ်တိုက်မယ်စစ်တိုက်ပြီးတော့အဲ့ဒါမှကောင်းကင်တမန်မိမိခေလကအဲ့ဒီချင်းမွေဟောင်းနဂါကိုနိုင်ပြီးတော့အဲ့ချင်းမွေဟောင်းနဂါအောက်ကိုအမျက်ပြင်းစွာနဲ့သူတို့ကြာလာမယ်ဟုတ်ပြီနော်အခုစာဒန်ကသူ့ဘက်မှာရှိလဲဆိုတော့သူ့ရဲ့နေရာအတီတကြကဒုတိယကောင်းကင်မှာရှိတယ်တတိယကောင်းကင်ကဖျားရှိတယ်ဟုတ်ပြီနော်ဒုတိယကောင်းကင်အခုသူ့နေရာအဲ့ဒါမှရှိတယ်ဒုတိယကောင်းကင်ကနေပြီးတော့မှနတ်ဆိုးဝိညာဉ်ဆိုးတွေနဲ့လောကကြီးမှာရှိတဲ့လူတွေကိုလက်စားတယ်သူကိုယ်တိုင်လည်းတပတ်တပတ်ဆင်းလာပြီးတော့လေအရာရာကိုလက်လဲပြီးတော့မှဟုတ်ပြီလားလူတွေကိုဘယ်လိုဟောက်မလဲဘယ်လိုဆွဲရမလဲဆိုတာလေအဲ့ဒါမျိုးသူကလက်လဲတယ်ဒါပေမဲ့သူ့ရဲ့နေရာအမှန်ကတော့ဒုတိယကောင်းကင်မှာဖြစ်တယ်အဲ့ဒီဘေးနှကြီးကာလအလေရောက်တဲ့အခါမှာမိခိလကသူ့ကိုစစ်တိုက်မယ်သူကကြန့်ဆင်းလာမယ်အဲ့ဒီကြန့်လာတဲ့အခါမှာသူကဘာဖြစ်မလဲဆိုတော့အန်တီခရစ်ရဲ့ရုပ်ထုသားရဲ့ရဲ့ယုတ်ထုအဲ့ဒီယုတ်ထုကအသက်သွင်းပြီးတော့အဲ့ဒီယုတ်ထုစကားပြောနေတဲ့အခွင့်ရှိမယ်အဲ့ဒီယုတ်ထုစကားပြောလာတဲ့အခါမှာမြေကြီးသားတွေကတဲ့သူ့ကိုယုံကြည်တော့တာတဲ့ဟုတ်ပြီနော်အဲ့ဒါမှကြံတဲ့လူတွေအကုန်လုံးကတသိန်းလေးသုံးလေးတောင်
တစိခတဲ့လူကလွဲပြီးတော့တော်တော်များများလူတွေကသူ့ကိုပဲယုံကြည်လက်ခံတော့မယ်သူ့ကိုပဲလုံးဝအဲဘယ်လိုခေါ်မလဲဒီဟောဘယ်လိုခေါ်မလဲဒီဟောအာပီတော့မယ်ဘာလို့ဆိုဒီသားရဲက तू ကသူ့အနာကသေတော့မယ်ဒါပေမဲ့ထပြီးတော့မှဟုတ်ပြီလားစကားပြောတဲ့အခါမှာလေဆိုတော့အဲ့ဒါမှအန်တီခရစ်ရဲ့သားရဲရုပ်ထုနဲ့တကဘာလုံးကိုလိုက်ပြီးတော့မှလက်စားတော့မယ်အဲ့ဒါပြီးတဲ့အခါမှာဒီနောက်ဆုံးဖလားခုနှစ်လုံးပြန်မှုတ်လိုက်တယ်ပထမတစ်လုံးမှုတ်လိုက်တဲ့အခါမှာအနှစင်းဖြစ်တယ်အဲ့ဒီနှစင်းကဘယ်သူအတိအပေါ်မှာကြမလဲဆိုတော့666တစိ့ကိုခတ်ထားတဲ့လူတွေအပေါ်မှာအနှစင်းတွေပေါက်မယ်ဆိုတော့အဲ့ဒါမှာနောက်တဘိုးတစ်လုံးထမှုတ်လိုက်တယ်အဲ sorry ဖလားတစ်လုံးထချတဲ့ကောင်ပင်လေအသွေးဖြစ်မယ်ဟုတ်ပြီနော်အဲ့ဒီပင်လေအသွေးဆိုတာကသူကပင်လေတစ်ပြင်လုံးအသွေးဖြစ်တာဟုတ်ပြီနော်ဘာဖြစ်လဲအခုဟိုယုံကြည်သူတွေကိုပရောဖက်တွေကိုအခုအချိန်မှာအသွေးသွင်းကြတယ်လေတကြတယ်လေအမျိုးမျိုးနှိပ်စက်ကြတယ်အဲ့ဒီအချိန်ပြန်ပြန်အသွေးနဲ့ပြန်တိုက်မယ်နောက်ပြီးတော့မှဖလားတစ်လုံးထမှုတ်လိုက်ထချလိုက်တဲ့ခါမှာသွေးကမြင့်ချောင်းကဲ့သို့စီးဆင်းမယ်နောက်တစ်လုံးထချတဲ့ခါမှာအယံပူတယ်အနှစင်းပေါက်တဲ့သူတွေအဲ့ဒါမှအယံပူသွားပြီအဲ့ဒီအချိန်မှာကျန်းသမားဘယ်လိုပြောထားလဲဆိုတော့အဲ့ဒီ666တစိ့ခတဲ့သူတွေနောက်ပြီးတော့မှအဲ့ဒီအနှစင်းပေါက်ပြီးတော့မှနေပူတဲ့အခါမှာလေသူတို့အယံပူပြီးတော့မှအနှစင်းလည်းပူနေလည်းပူတဲ့အခါမှာသူတို့အဲ့ဒီဘေးဒဏ်ကိုဖြစ်စေတဲ့ထာဝရဘုရားကိုကြိမ်ဆဲတယ်လို့ပါတယ်ဟုတ်ပြီနော်ကျွန်တော်တို့ကထင်တာကခလုတ်ထီရင်အမိတတယ်လို့ပြောတယ်မဟုတ်လားဒါပေမဲ့အဲ့ဒီအချိန်မှာဘေးဒဏ်ကြီးကာလမှာဒုက္ခတွေ့လေလေဘုရားကိုတလီလီမဟုတ်ပဲနဲ့ကျိန်ဆဲလီလီဖြစ်တယ်ပြန်ဖတ်ကြည့်လိုက်ပါနော်ဆိုတော့အဲ့ဒီမှာတော့တပူဖလားတလုံးထမှုတ်လိုက်တဲ့အခါမှာကျွန်တော်မောင်မိုက်ချင်းဖြစ်တယ်အခုကပူတယ်ပြီးတော့မောင်မိုက်တယ်နောက်ဖလားတလုံးထချတဲ့အခါမှာဥဖရမြင့်ခန်းချောင်းမယ်အဓိပ္ပာယ်ကဣစဝေတွေကိုဝိုင်းတိုက်ဖို့အတွက်သွားတဲ့လမ်းမှာရှိတဲ့ဥဖရမြင့်ခန်းချောင်းသွားမယ်ဆိုတော့အဲ့ဒီမှာနောက်ဆုံးဖလားမှုတ်လိုက်တဲ့အခါမှာမိုးသီးကြီးကျပြီးတော့မှတကယ်လူတွေကိုထိခိုက်ပြီးတော့မှသေချာပြက်စီးမယ်အဲ့ဒီအချိန်မှာခရစ်တော်မလာခင်လေးမှာအမေဂဒုံစစ်ပွဲဆိုတာရှိတယ်ဆိုတော့အဲ့ဒီအမေဂဒုံစစ်ပွဲကတကဘာလုံးမှာရှိတဲ့လူတွေကနေပြီးတော့မှအဲ့ဒီမှာခရစ်ဒီဣသရေလတွေကိုသူတို့ဝိုင်းတိုက်ဖို့လှုပ်ဆောင်တယ်တကဘာလုံးဝိုင်းတိုက်မှုခံရတဲ့အခါမှာသူတို့ကတကယ်ပဲပြန်တိုက်ဖို့အဆင်မပြေတော့ဘူးအခုတစ်ချက်ကျွန်တော်သတိထားဖို့နော်ဒီအမေရိကန်ကအခုလက်ရှိဣသရေလကိုအမြဲတမ်းထောက်ခံနေတယ်နော်ဒါပေမဲ့တိတ်ထောက်မခံချင်တော့ဘူးဆိုရင်တော့ဟုတ်ပြီနော်သိထောက်မခံချင်တော့ဆိုဒုတိယကြွလာတော့မယ်ဆိုချီဆောင်ရှင်းရခုနှစ်နှစ်ကြိုတယ်လေနော်အဲအဲ့ဒါဆိုတော့နေသတိထားတော့ကပတ်တရင်ကိုလည်းနေပန်းနှားထောင်နော်ဆိုတော့အဲ့ဒါမှာအခုအချိန်မှာကျွန်တော်တို့တခါလေနည်းနည်းပါကြားရတယ်နော်ဟိုငင်းချင်းချင်းလေဣသရေလနဲ့အဲ့ဒီနီနာရန်သူလေဟုတ်နော်အမေရိကန်ငင်းချင်းလုတ်ပေးတယ်မဟုတ်ဘူးလားဆိုတော့အဲ့ဒါဆိုရင်တော့နည်းနည်းသတိထားတော့ဟုတ်ပြီနော်ဣသရေလဘက်မှာအမေရိကန်သိမပါတော့ဘူးတကဘာလုံးကသိမပါတော့ဘူးဆိုရင်တော့တော်တော်လေးတော်နီးလာပြီเนาะအဲ့ဒါကိုကျွန်တော်သတိထားပါအဲ့ဒီမှာအမေဂရုံစစ်ပွဲမှာတကယ်စစ်တိုက်ပြီးမှအများကြီးတည်ကြည်ပြည့်စည်မှုဖြစ်မယ်အဲ့ဒီအချိန်မှာဘာဖြစ်မလဲဆိုတော့ခရစ်တော်ကကြွလာမယ်တန်လေးတောင်တစ်ချမ်းကွဲတယ်အဲ့ဒါမှာဣသရေလလူမျိုးတွေကသူတို့ထိုးဖောက်ခဲ့တဲ့ခရစ်တော်ကိုမြင်တဲ့အခါမှာအိုးမေရှိယပါလားဆိုတော့အဲ့ဒီမှာတနိုင်ဂံလုံးဣသရေလတွေကတနည်းချင်းမှာဖွားမယ်တဲ့ဟေရှာ66အငယ်8ထဲမှာတနည်းချင်းမှာဖွားမယ်အတိတ်ကတနည်းချင်းမှာဘောနေခင်ဖြစ်မယ်တနည်းချင်းမှာခရစ်တော်ကိုယုံကြည်လက်ခံပြီးတော့မှသူတို့အဲ့ဒီခရစ်တော်ကသူရဲ့ယံသူတွေကိုနှုတ်ထွက်ဝိညာဉ်နဲ့စီရင်မယ်အဲ့ဒီအချိန်မှာဘာဖြစ်မလဲဆိုတော့သူတို့ကမေရှိယကိုတွေ့ပြီးတော့မှတကယ်ဝမ်းမြောက်ပျော်ရွှင်တယ်အဲ့ဒီအချိန်မှာတပန်းအမျိုးသားတွေလောကမှာကြံ့ရင်ခဲ့တဲ့သူတွေအကုန်လုံးကခရစ်တော်ရဲ့ရှေ့မှာပေါ်လာပြီးတော့မှသိုးနဲ့စိတ်ကိုခွဲမှာဖြစ်တယ်သူနဲ့စိတ်တွားချင်တဲ့သူတွေเนาะဘေးရင်ကြီးခုနှစ်နှစ်ခံဖို့နည်းနည်းလေးပြင်ထားတော့ဆိုတော့အဲ့ဒါမှာသူနဲ့စိတ်ခွဲမယ်သူနဲ့စိတ်ခွဲတဲ့အခါမှာအခုနောက်တော့3,400ဟုတ်ပြီเนาะ3,400ကိုပြည့်စုတဲ့သူကသူမပြည့်စုတဲ့သူကစိတ်3,400ကိုပြည့်စုတဲ့သူကသူကနေပြီးတော့မှသူကအနည်းတစ်ထောင်ထဲကိုဝင်စားသွားမယ်အနည်းတစ်ထောင်ထဲကိုဝင်စားတဲ့အခါမှာအနည်းတစ်ထောင်ဝင်စားတဲ့အချိန်မှာဒီစာတန်ကိုသူကအနက်ဆုံးသော twin bottomless speed လို့ခေါ်တယ်နော်အောက်ချိမဲ့ twin လို့ခေါ်တယ်အဲ့ဒီအောက်ချိမဲ့ twin မှာချပြီးတော့မှလုံးဝတော့ခတ်ထားမယ်လုံးဝအနည်းတစ်ထောင်မှာငြိမ်းချမ်းမယ်အဲ့ဒီအချိန်မှာ anti crit နဲ့တာယာမိတ်ဆာ prophet ကိုငရေတဲ့အရှင်လလချမယ်စိတ်တွေကိုလည်းငရေတဲ့ချတော့မယ်နော်အဲ့ဒီမှာစီရင်ချင်းတွေမလုပ်တော့ဘူးသူတို့ direct ချမယ်
ပြီးတဲ့အခါမှာအနှစ်တထောင်တဲကိုအခုနောက်တော့ဣသရေလလူမျိုးတွေဝင်သွားတယ်ဘေးရင်ကြီးကလည်းအသေခံတဲ့သူတွေဝင်သွားတယ်သိုးတွေဝင်သွားတယ်ပြီးတဲ့အခါမှာတမဟောသန့်ရှင်းသူတွေလည်းပြန်ထမြောက်ပြီးတော့အနှစ်တထောင်တဲကိုသူတို့ဝင်စားသွားမယ်နော်အဲ့ဒါမှအနှစ်တထောင်မှာတကယ်ပျော်ရွှင်ခြင်းဝမ်းမြောက်ခြင်းညိတ်တဲ့ခြင်းအပြည့်အဝရှိတယ်ဟုတ်ပြီနော်အဲ့ဒီအပြည့်အဝရှိတယ်စံလည်းမရှိတဲ့အခါမှာခရစ်တော်အုပ်ဆိုးတဲ့အခါမှာတကယ်ငြိမ်းချမ်းမယ်ဒါပေမဲ့အနည်းတစ်ထောင်ပြီးတဲ့အခါမှာခဏလေးစံရံကိုလွတ်လိုက်မယ်စံရံကအများကြီးတဲ့လာပြီးတော့မှခရစ်တော်ယုံဆိုင်တဲ့ယေရုရှလင်မြို့မှာဝိုင်းတိုက်ဖို့အတွက်သူတို့ကခရစ်တော်ကိုလာပြီးတော့မှနောက်ဆုံးစစ်ပွဲဒါကစံရံအတွက်နောက်ဆုံးစစ်ပွဲဆိုတော့အဲ့ဒါမှဝိုင်းတိုက်ဖို့လာတဲ့အခါမှာတချို့ theologian တွေကဘယ်လိုပြောလဲဆိုတော့သိုးအနေနဲ့ဝင်စွာသွားတဲ့လူတွေကလည်းဒီဘယ်လိုခေါ်လဲ physical body နဲ့သူတို့ဝင်စားသွားမှာနော်ဟိုဘယ်လိုခေါ်မလဲဒီ glorified body မဟုတ်ဘူးဒီအသွေးသားနဲ့ဝင်စားသွားမှာဖြစ်တယ်အနည်းတထောင်ဆိုတော့သူကကလေးမွေးဦးမယ်မိမယူကလေးမွေးတန်ရွေးရှိမယ်ဆိုတော့အဲ့ဒီမှာမွေးလာတဲ့ကလေးတွေကတဲ့သူတို့ကိုယ်တိုင်ခရစ်တော်အကြောင်းကိုကောင်းကောင်းမသွန်သင်ထားတဲ့အတွက်ကြောင့်တဲ့အဲ့ဒီစာနဲ့မှာနအပေါင်းအပါလာတဲ့အခါမှာသူကစာနဲ့ပေါင်းပြီးတော့မှ join ပြီးတော့မှနေဒီခရစ်တော်ကိုပြန်တိုက်နိုင်တယ်လို့တချို့ကတချို့ theologian တွေအဲ့လိုပြောတယ်ဒါပေမဲ့သိုးအနေနဲ့ဟိုဘယ်လိုခေါ်လဲလေဘင်းအဖြတ်ခံတဲ့သူတွေအဲ့ဒီမှာဒုက္ခဆင်းရဲခြင်းနဲ့ဝင်သွားတဲ့သူတွေကတော့ဒါတော့သူတို့ကတော့ဟိုပြန်ပါသွားမှာတော့မဟုတ်တော့ဘူးနော်ဖျားခရစ်တော်နဲ့ပဲသူကသူဆက်သွားဆက်နေမှာဖြစ်တယ်ဆိုတော့အဲ့ဒီအချိန်မှာတကယ်ပဲအနည်းတစ်ထောင်အဆုံးလေးမှာစံရမနာအဲ့ဒီမှာလာပြီးတော့မှယေရုရှလင်မြို့ဝိုင်းတိုက်ဖို့လာတဲ့အခါမှာကောင်းကင်ကနေပြီးတော့မှမီးကျပြီးတော့မှသူတို့အကုန်လောင်သွားပြန်ရည်ကျန်30 930မီးလောင်သွားတယ်အဲ့ဒီအချိန်မှာကောင်းကင်ကစာလိတ်ခဲ့သူအဲ sorry မြေကြီးကလုံးဝမီးလောင်ကျွမ်းပြီးတော့မှဘာဖြစ်လာမလဲဆိုတော့အကတကောင်းကင်မှာအဲ့ဒီမှာပလင်ဖြူကြီးတစ်ခုပေါ်လာတယ်အဲ့ဒီပလင်ဖြူကြီးမှာခရစ်တော်ကတရားစီရင်ပြီးတော့မှအဲ့ဒီအရှိမစာဆောင်တွေဖွင့်ထားမယ်အသက်စာဆောင်ရယ်အသက်တာစာဆောင်ရယ်ပြီးတော့မှ theology တွေတချို့ပြောတာကကျမ်းစာလို့ပြောတယ်ဟုတ်ပြီနော်ကျမ်းစာပင်ငါဤသက်သေဖြစ်တယ်မဟုတ်ဘူးလားမင်းတို့ဟိုစီရင်မဲ့သူကအချမ်းမဟုတ်ဘူးငါရဲ့စကားဖြစ်တယ်ဆိုတာလေဆိုတော့အဲ့ဒီကျမ်းစာရယ်သူတို့ကအဲ့ဒီအချိန်မှာဟိုးကပါဦးကနေပြီးတော့မှခေဆက်ဆက်မှသင်လို့နဲ့မယုံကြည်သူတွေကအကုန်လုံးထမြောက်လာမယ်ထမ်းရောက်ပြီးတော့မှခရစ်တော်ရှင်မှာအကုန်လုံးရပြီးတော့မှအစီရင်ခံတော့အဲ့ဒီအချိန်မှာသူကအသက်ဆုံးတော့နာမည်ရှာဟုတ်ပြီလားနာမည်ရှာတဲ့အခါမှာဆိတ်ဆိတ်သွားကြည့်လိုက်ဟဲ့ဆိတ်ဆိတ်ကအဲ့ဒီဆိတ်ဆိတ်မျိုး GBC ဆိတ်ဆိတ်မင်းဆိတ်ဆိတ်မဟုတ်ဘူးအဲ GBC မှာဆိတ်ဆိတ်ဘယ်နှယောက်ရှိလဲတော်သေးတယ်နော်တယောက်ခဲဟုတ်ပြီ GBC ဆိတ်ဆိတ်မင်းမဟုတ်ဘူးအဲဒါမျိုးလာတယ်ဟုတ်ပြီနော်ဆိုတော့သူတို့ရဲ့နာမည်အသက်ဆောင်တော်ထမရှာလို့မတွေ့ဘူးအဲ့ဒီအချိန်မှာသူတို့ရဲ့အသက်တန်ဆောင်ဆောင်ဆိုတာသူတို့ဘယ်လိုအသက်ရှင်ခဲ့တယ်ဘာတွေလှုပ်ခဲ့တယ်လဲဆိုတာကိုဘုရားသခင်ကသူတို့ကိုစီရင်ချက်ချပြီးတော့မှကျမ်းစာကလည်းဆရာကွယ်ဝါပြောတယ်ဆရာဘုသူပြောတယ်မင်းတို့လောကမှာနားလည်းမထောင်ဘူးဂရုလည်းမဆိုင်ဘူးဆိုပြီးမှကျမ်းစာတက်တရားပြန်လာပြီးမှသူတို့ကိုမီးအိုင်ထဲကိုချပလိုက်မယ်ဒုတိယသေခြင်းကန့်နဲ့ရောတော်သောမီးအိုင်ဆိုတော့အဲ့မှာ lake of fire လို့ခေါ်တာเนาะဟောတကက်မီးနဲ့ပြေဝတဲ့အိုင်ကြီးပေါ့เนาะအဲ့မှာကန့်တဲ့ရောတော်သောမီးအိုင်ထာဝရကပန်အဆက်ဆက်သူတို့ပြင်းစွာဒုက္ခဝေဒနာကိုခံစားမယ်အဲ့ဒီအချိန်မှာဘာဖြစ်မလဲဆိုတော့ပလင်ဖြူတရားဆင်ခြင်းပြီးတဲ့အခါမှာကောင်းကင်သစ်နဲ့မြေကြီးသစ်ဗျာဒိတ်ကျမ်းအခန်းကြီး21အခန်းကြီး22ဘုရားသခင်ကဘယ်လိုစီဘယ်လိုလှုပ်ဆောင်ပေးတယ်လဲဆိုတော့အဲ့မှာပေါ်ပြထားတယ်เนาะဆိုတော့မြို့ရိုးရဲ့အမြင့်ကိုကြောင်မြဆင့်နှမျိုးလမ်းကိုရွှေစင်နဲ့ခင်းထားတယ်ဗျာဒီကျန်21 20 21 20ကိုဖတ်ကြည့်လိုက်เนาะအဲ့ဒါမှတွေ့ရတယ်ဆိုတော့အဲ့ဒါမှဘသူတွေဝင်ရမလဲဆိုတော့ဗျာဒီကျန်ခန်းကြီး21အငယ်29မှာကျွန်တော်တို့မနေ့တုန်းကဖတ်ရเนาะသိုးတငယ်ရဲ့အသက်ဆောင်ဆောင်ဇင်းရင်ဝင်တဲ့သူပဲဝင်ရမယ်ဟုတ်ပြီเนาะညင်ညူသောအရာဆက်စုပ်ဖွင့်သောအရာတစုံတစ်ခုမှမဝင်ရပဲသိုးတငယ်မှာအသက်ဆောင်ဇင်းရင်ဝင်တဲ့သူပဲဝင်ရမယ်ဆိုတော့အဲ့ဒီအသက်ဆောင်ဆီမှာစီရင်ဝင်တဲ့သူပဲအဲ့ဒီမှာထာဝရညီသက်ချင်းဝင်ရောက်ချင်းကမ္ဘာအဆက်ဆက်ကိုတော်ကိုဖူးမြင်ပြီးတော့မှအသက်ရှင်မှာဖြစ်တယ်။တချို့ကျတော့ဒီလိုပြောတယ်။အဲ့ဒီဘိမ့်မှအဲ့ဒီအင်တော်ထဲကိုဘိမ့်မှတော့ထဲကိုမဝင်ဘဲနဲ့ပေါ့နော်။အပြင်ဘက်မှနေရမယ့်သူတွေရှိတယ်လို့ပြောတယ်နော်။ဒါပေမဲ့ဒါကတော့ကျင့်သံဓမ္မအတိအကျမဖော်ပြထားဘူး။ကျင့်သံဓမ္မဖော်ပြထားတာကအသက်ဆောင်ဆီမှာစီရင်ဝင်တဲ့သူကဝင်ရမယ်အဲနော်ဒါကတော့နောက်ပိုင်းမှာဖြည့်လာတဲ့ဟာတွေပေါ့နော်ဒါတွေကတော့နောက်ပိုင်းဘယ်လိုခေါ်မလဲကျန်းစာထဲမှာတော့ကျွန်တော်တို့မြင်ရတဲ့ရှင်းရှင်းလေးပဲခင်ယူတာကောင်းတယ်နော်ဆိုတော့အဲ့ဒီမှာသာဝရကပန်အဆက်ဆက်ကျွန်တော်တို့နေရမယ်အဲ့ဒီအစလေးမှာကျွန်တော်တို့ပြန်ရောက်တဲ့ခါမှာဗျာဒိတ်ကျမ်းခန်းကြီး21အခန်းငယ်4ထဲမှာဗာတွေ့ရလဲဆိုတော့
sorry เนาะอฉิงขณะนี้ปี้จ่อมาบ่เนาะสรเอาละมาบิโลပြောท่านเลยสรพญาทခင်ดีเนี่ยตูรุญเญสีในชื่อเนี่ยတော့เญยကိုသုတ်တော်မယ်သုတ်တော်မူမည်เนี่ยสรစဉ်းစားကြည့်เนี่ยတကယ်ပြောရှင်ခြင်းဝဲမြတ်ခြင်းညီသက်ခြင်းပြည့်စုံတဲ့ကောင်းခင်မှာဘာဖြစ်လို့เญยကြတယ်လဲတဲ့တချို့ theology เนี่ยဘယ်လိုပြောလဲဆိုတော့နှစ်မျိုးရှိတယ်တဲ့တစ်မျိုးကဘာလဲဆိုတော့တဲ့သူတို့ရဲ့မိဘညီကိုမောင်နှမတဲ့ဟုတ်ပြီနော်ဆွေမျိုးအသိုင်းအဝန်းတွေတချို့ကသူတို့ရဲ့အသင်းဥဆရာတွေလေနော်တချို့အသင်းဥဆရာတွေလဲသူတို့ရဲ့အချစ်ဆုံးအသင်းလူကြီးတွေလေအသင်းသားတွေလေဆိုတော့အဲ့ဒါမှာပလင်ဖြူရှေးမှာစီရင်ချင်းခံပြီးတော့ငရေသွားတော့မြင်တဲ့အခါမှာသူတို့ကိုကိုစဉ်းစားကြည့်လိုက်ခံနိုင်မလားသူတို့ထာဝရငရေသွားပြီးတော့မှကိုကထာဝရငိမ့်ချင်းတဲ့နေရာရောက်တဲ့အခါမှာမခံနိုင်ဘူးမျက်ရည်ကျတယ်တချို့ကျွန်တော်လည်းဘယ်လိုပြန်ပြောလဲဆိုတော့အဲ့လိုမဟုတ်ဘူးတဲ့ကောင်းကင်နိုင်ငံမှာအခုကျွန်တော်တို့ထင်ထားတဲ့ကောင်းကင်ရွှေခင်းလန်းဆိုတာကျွန်တော်တို့ကျမ်းစာမှာဖတ်တယ်ဒါပေမဲ့အဲ့ဒါမှတကယ်ပြန်ရောက်သွားတဲ့အခါမှာကျွန်တော်တို့ထင်ထားတဲ့ရွှေခင်းလန်းထက်အဲ့ဒါမှကြီးကျယ်ခမ်းနားမှုကိုပြန်မြင်တဲ့အခါမှာတဲ့ဝမ်းမြောက်ခြင်းမျက်ရည်ကြမယ်ဆိုပြီးတော့မှတချို့တင်လာခြင်းနေအဲ့လိုမျိုးတော့ပြောတယ်ဘယ်လိုပဲဖြစ်ဖြစ်ဟုတ်ပြီနော်ဝမ်းနေတဲ့မျက်ရည်ပဲကြာကြာဝမ်းမြောက်တဲ့မျက်ရည်ပဲကြာကြာဒီနေရာကိုရောက်သွားတဲ့သူတီကတော့ထာဝရကပ္ပအဆက်ဆက်ဆွေးဆံတော့မှာဖြစ်တယ်။အဲ့ဒီအချိန်မှာထာဝရချီးမွမ်းခြင်းပဲရှိတော့တယ်။ဆိုတော့အခုအချိန်မှာကျွန်တော်တို့ဒီကနေပြီးတော့မှချီးမွမ်းတယ်ဆိုတာကဒီအရသာလေးနဲ့ကျွန်တော်တို့ရဲ့အသက်တာကိုပြင်ဆင်ပြီးတော့မှချီးမွမ်းမယ်ဆိုရင်တကယ်ဝမ်းမြောက်ခြင်းနေတဲ့ခြင်းအပြည့်ရှိမှာဖြစ်တယ်။ဟုတ်ပြီနော်။ဆိုတော့အဲကျွန်တော်တို့ဒီလောက်ပဲကျွန်တော်တို့အချိန်က10မိနစ်ကျော်ယူသွားပြီဖြစ်တယ်ကျွန်တော်ဒီလောက်ပဲကျွန်တော်တို့အဲလေ့လာမယ်ဆရာပေါ့ဆူတောင်းချင်းနဲ့အဲဒီအဆုံးတက်ရအောင်ဆရာပေါ့ဆရာပေါ့